ဒီကနေ့ဦးဇင်းတို့ကမာယွန်းယွန်းနေ6ရက်ကွယ်ယူဇနာလန်ပထမတက်အခန်းတရ5နေထိုင်ရတဲ့တက္ကကူမျိုးတက်တက္ကမမတ်ကျူကျူစိန်သမီးကြီးမတ်စုဝရီထွန်းသမီးငယ်မတ်လင်းယူပါအီမိသားစုတို့ရဲ့ဓမ္မဒါနဓမ္မပူဇာတရားပွဲသတင်းလေးပေါ့ဖန်ဖို့စဉ်မြတ်စက္ကတ္ထူရံညခြင်းသင်္ကန်းမြတ်စက္ကတ္ထူရံညခြင်းဆေးပစ္စည်းမြတ်စက္ကတ္ထူရံညခြင်းအစရှိတဲ့ကုသိုလ်ကောင်းမှုတွေပြုလုပ်ရင်းနဲ့အလှူတကအလှူထဲမှာအမျက်ဆုံးအလှူဖြစ်တဲ့ဓမ္မဒါနတရားအလှူတရားကိုပေးလှူတယ်ဆိုတာတကယ်စင်စစ်အတိညာဏ်ကိုပေးလှူတာပါလောကကြီးမှာတန်ဖိုးအရှိဆုံးကအတိညာဏ်ပဲနော်အတိညာဏ်ကိုပေးလှူတဲ့အတွက်ကြောင့်တရားအလှူကြီးအမျက်ဆုံးအလှူဖြစ်ရတယ်ဘာဖြစ်လို့တရားလူကအမျက်ဆုံးအလူဖြစ်တယ်လဲဆိုတော့အတိညာဏ်ကလောကမှာအမျက်ဆုံးဖြစ်လို့ပဲ။ကျန်တဲ့အရာတွေကချမ်းသာစေတာနဲ့အတိညာဏ်ကချမ်းသာစေတာကပိုပြီးတော့ကြီးကျယ်တယ်။ဒါကြောင့်လောကကြီးမှာအတိညာဏ်ကအကြီးကျယ်ဆုံးအမျက်မျက်ဆုံးဖြစ်ရတယ်။ဟုတ်ရဲ့လား။အခုမြတ်စွာဘုရားကတော့လောကလုံးရဲ့အထွတ်အထိပ်နေရာမှာထားပြီးတော့ပူဇော်ကြတာ၊ကိုးကွယ်ကြတာ၊တန်ဖိုးထားကြတာဟာဘာကြောင့်လဲလို့မေးရင်အတိညာဏ်အကြီးဆုံးဘုံလို့ပေါ့။နော်။အဲ့ဒါတရားဓမ္မတို့ဦးဇင်းတို့ရဲ့ဘုရားမှာလည်းပဲကျန်တဲ့ရှိထားတဲ့အရှိတရားတွေရှိပါတယ်ပစ္စည်းဥစ္စာတွေဆွေမျိုးသားချင်းတွေတတ်ထားတာတွေအများကြီးရှိတယ်နော်အဲ့ဒါတွေကလည်းကိုယ့်ရဲ့ဘဝကိုထိုက်တဲ့တလောက်တော့ချမ်းသာမှုအဆင်ပြေမှုဖြစ်စေပါလေမဖြစ်စေဘူးမဟုတ်ဘူးနော်သို့တော့အတိညာဏ်လောက်တော့ကိုယ့်ရဲ့ဘဝကိုပို့ပြီးတော့အဆင်ပြေစေနိုင်မှုအတိညာဏ်မရှိဘူးဆိုရင်ကျန်တာတွေဘလောက်ရှိရှိအဆင်ပြေတယ်လို့ပြောလို့မရဘူးအတိညာဉ်ရှိတယ်ဆိုရင်တော့ကျန်တာတွေသိပ်မပြည့်စုံတော့လည်းပဲအဆင်ပြေအောင်နေလို့ရတယ်။ဟုတ်ရဲ့လား။လောကကြီးမှာအတိညာဉ်ဆိုတာအဲ့ဒါလောက်တန်ဖိုးကြီးတာ။ဆိုကြပါစို့လောကမှာခက်တယ်ခက်တယ်မပြောကြဘူးလား။မလွယ်ပါဘူးခက်တယ်။ဘာလို့ခက်တာလဲဘာလို့မလွယ်တာလဲဆိုရင်မသိလို့ပေါ့။နားမလည်လို့ပေါ့။အဲ့ဒီကိစ္စကိုကိုမသိဘူးဆိုရင်ဒါနားမလည်ဘူးလို့ပြောရတာပဲခက်တယ်လို့ပြောရတာပဲ။ဟုတ်ရဲ့လားတကယ်လို့အဲ့ဒီကိစ္စကိုကိုနားလေတယ်သိတယ်ဆိုရင်ဒါကိုလွယ်တယ်လို့ပြောရတာပဲဟုတ်ရဲ့လားအဲ့တော့ဘဝတည်းဟူသောအခက်အခဲဘဝတည်းဟူသောပြဿနာဘဝတည်းဟူသောပုစ္ဆာတကယ်တမ်းလွယ်လွယ်ကူကူအဖြေထုတ်ပေးနိုင်တာကအတိညာဉ်ပဲရှိတယ်ဒါကြောင့်ဓမ္မဒါနတရားအလှူတွေအလှူတကအလှူထဲမှာအမျက်ဆုံးအလှူဖြစ်ရတယ်ဘာဖြစ်လို့လဲအတိညာဉ်ကိုပေးလှူတဲ့အတွက်ကြောင့်ဟုတ်ရဲ့လားအဲ့တော့ဦးဇင်းတို့ဒီကနေ့ခရယကံရှင်များနဲ့ပေးသပေါင်းတော်ကောင်းတို့ကိုဗာပြောခြင်းနဲ့ဆိုတော့အတိညာဏ်တကအတိညာဏ်ထဲမှာလောကကြီးကိုရင်ဆိုင်နိုင်တဲ့အတိညာဏ်အဲ့ဒါလေးကိုနည်းနည်းရည်ရွယ်ပြီးတော့တရားစကားလေးနည်းနည်းလောက်ပြောမယ်နော်ဘုရားထာလေးတစ်ခုလူတိုင်းရတယ်ဖုဋ္ဌတ္တလောကဓမ္မေဟိစိတ်တံယတ္တနာကံပတိအသောကံဝိရဇံခေမံဧတံမင်္ဂလမုဒ္ဓမံတဲ့မင်္ဂလာသုတ်တံမှာပါတယ်တချို့ဘေးအန္တရာယ်ကင်းတယ်ဆိုပြီးတော့ဒီဂါထာလေးကိုရွတ်တာလည်းရှိတယ်နော်ဘုဒ္ဓတ္တလောကဓမ္မေဟိစိတ်တံယတ္တနာကံပတိအတောကံဝိရဇံခေမံဧတံမင်္ဂလာမုဒ္ဓမံတဲ့အဓိပ္ပာယ်ကဘာလဲဆိုတော့လောကကြီးမှာနေထိုင်ကြတဲ့လူသားတိုင်းလူသားတိုင်းမလွဲမသွေတွေ့ကြုံကြရတဲ့တရားတွေကိုလောကဓမ္မလောကဓမ္မတရားလို့ခေါ်တယ်ဟုတ်ရလားလောကဓံဆိုတာလောကဓမ္မဆိုတဲ့ပါဠိစကားကိုပမာမှုပြုထားတာပေါ့လောကဓံလောကဓမ္မလောကဓမ္မဆိုတာဘာလို့ဆိုတော့လောကကြီးထဲမှာနေတဲ့ပုဂ္ဂိုလ်တိုင်းဘယ်သူမှရှောင်မရတိတ်မရတွေ့ကြရကြုံရရမဲ့တရားတွေကိုလောကဓမ္မလောကဓံတရားလို့ခေါ်တာမျက်နှာကြီးငယ်မရွေးအသက်ကြီးငယ်မရွေးကြားမမရွေးလူသားတိုင်းလူသားတိုင်းဒီလောကဓံတရားတွေကတွေ့ကြရမှာအဲ့ဒါလိုတွေ့ကြုံလာရတဲ့အကောင်းအဆိုးလောကဓာတ်တရားအမျိုးမျိုးနဲ့ပတ်သက်ပြီးတော့တုံ့လုံမှုမရှိအောင်ကိုယ့်ကိုယ်ကိုထိမ့်သိမ့်နိုင်ခြင်းသည်အင်မတန်ကြီးကျယ်မြင့်မြတ်တဲ့မင်္ဂလာပါတဲ့ဒီကထာလေးရဲ့အဓိပ္ပာယ်ကနော်ဘုဒ္ဓတာလောကဓမ္မေဟိစိတ်တံယတ္တနာကံပတိလောကဓာတ်တရားတွေနဲ့ကြုံတွေ့လာတဲ့အခါမှာစိတ်ကိုမတုံမလှုပ်အောင်ထိမ့်နိုင်တယ်နောက်ပြီးတော့အာသောကံဝိရဇံခေမံအာသောကံဆိုးရင်နေရာတွေနဲ့တွေ့လည်းပဲစိတ်ထဲမှာမဆိုးရိမ်အောင်ထိန်းနိုင်တယ်နော်ဝိဒဇံကိလေသာမျိုးတွေပြင်စရာတွေနဲ့တွေ့လာရင်လည်းကိလေသာမျိုးတွေမတင်အောင်ထိန်းနိုင်တယ်အတောကံဝိဒဇံခေမံပ
ဘေးအန္တရာယ်ကြုံစရာတွေနဲ့တွေ့နိုင်တယ်ဘေးအန္တရာယ်မဖြစ်အောင်ဘေးကင်းအောင်နေနိုင်တယ်အဲ့ဒါမင်္ဂလာပဲတဲ့ဒါကဥစဉ်ကဒီဒေသနာတော်ကိုအနိုင်ဆုံးအဆင့်ကိုပြောတာနော်လောကဓာတ်တရားတွေနဲ့တွေ့နိုင်ရင်မတုံမလုံအောင်နေနိုင်တယ်အတောကံစိုးရိမ်ခြင်းမရှိအောင်နေနိုင်တယ်ဝိရဇံစိတ်ထဲမှာကိလေသာအညစ်အကြေးတွေမရှိအောင်နေနိုင်တယ်ခေမံစိတ်ထဲမှာကြောက်စရာလန့်စရာတွေမရှိအောင်ခန္ဓာကိုယ်ပေါ်မှာလည်းဘေးအန္တရာယ်တွေမတင့်အောင်နေနိုင်တယ်လေးပါနော်တကယ်စင်စစ်ဒီမင်္ဂလာတရားလေးပါအထွတ်အထိပ်တိုင်ရတာရဟန္တာတွေမှာရတာဟုတ်ရလားယဟန္တာတွေမှာအကောင်အဆိုးလောကဓာတ်ဘယ်လိုလောကဓာတ်နဲ့တွေ့တွေ့မတုံမလှုပ်တဲ့အခြေအနေကိုသူတို့တကယ်ရလားဟုတ်ရလားအတောကံစွရင်ရင်မရှိဘူးဆိုတာကလည်းသူတို့မှတကယ်ရဝိဒဇံကိရိတာမြုပ်ကင်းတယ်ဆိုတာလည်းသူတို့မှတကယ်ရလားခေမံဘေးကင်းတယ်ဆိုတာလည်းသူတို့မှတကယ်ရလားဒါပေမဲ့ဦးဇင်းတို့ဒကာမတို့ပုထုဇဉ်တွေလည်းပဲကိုယ်အတိုင်းတာနေနဲ့ကိုတော့ထိုက်တဲ့လောက်ရအောင်လုပ်လို့ရတယ်အဲ့ဒါကိုဦးဇင်းကဒီကနေ့ပြောခြင်းတာဟုတ်ရလားတွေ့ကြုံလာတဲ့လောကဓာတ်တရားတွေနဲ့ပတ်သက်ပြီးတော့စိတ်ထဲမှာမတုံမလှုပ်အောင်ယဟန္တာအဆင့်ကိုကြီးဝဲပြောတာမဟုတ်ဘူးနော်နော်တိတိတာတာလှုပ်လှုပ်ခက်ခက်ကြီးဖြစ်မသွားအောင်တော့ထိန်းနိုင်ရမယ်အဲ့တော့လောကဓာတ်တရားဆိုတာကဘေးသာပေါ့ဆိုတော့ကတော့အလုံးသိထားကြတယ်နော်လာဘောအလာဘောယတောအယတောနေနာပတန်တာဒုက္ခဒုက္ခရောက်တယ်နော်လာဘောအလာဘောရခြင်းမရခြင်းကိုမြတ်နိုးတာတွေကိုလူတိုင်းရှားနေကြတာပဲလေရတာလည်းရှိတယ်မရတာလည်းရှိတယ်အဲ့ဒါရတာလည်းလောကဓာတ်ပဲမရတာလည်းလောကဓာတ်ပဲဟုတ်ရလားမกินနိုင်ဘူးနော်လာဘောအလာဘောရတော့အရတော့ကိုကိုဝိုင်းဝိုင်းနေနေအောင်ချစ်တဲ့သူတွေရှိခြင်းတဲ့ခါရှိမယ်မရှိခြင်းတဲ့ခါမရှိဘူးအချမ်းရံပေါ့ကိုနာဝိုင်းနေတာကိုကိုမျက်နှိုးနေတာဒါတွေရှိခြင်းလည်းရှိမယ်မရှိခြင်းလည်းမရှိဘူးတယောက်တစ်ထက်ဖြစ်ခြင်းဖြစ်နေမယ်သို့မဟုတ်ချစ်ရမျက်နှိုးရတဲ့ပုဂ္ဂိုလ်တွေနဲ့ကြည်ကြည်သာသာဖြစ်နေတဲ့ခါလည်းရှိခြင်းရှိမယ်ဒါလည်းသူကလောကဓာတ်ပဲနော်ရတော့အရတော့နေနာပတန်တာကိုကိုကဲ့ရဲ့ရှုံချတာတွေရှိမယ်သို့မဟုတ်ချီးမွမ်းကြတာတွေကိုယ်ကိုကောင်းတယ်လို့ပြောကြတာလေရှိမယ်။ဒါသူတို့စိတ်ထဲမှာသူတို့ထင်တဲ့အကျင့်ကိုရိုးရိုးသားသားပြောတာပဲ။ကဲ့ရဲ့လို့လည်းမခံနိုင်တဲ့စိတ်တွေသိပ်မဖြစ်တဲ့ဘူး။သူတို့စိတ်ထဲမကောင်းမှုလို့ထင်တာကြီးပဲတတ်နိုင်တယ်။ထင်စရာအကြောင်းလည်းရှိလို့နေမှာပေါ့။ဟုတ်လား။ကိုယ်လည်းသူများကိုထင်တာပဲမို့လား။အေးအဲ့ဒါလို့ထင်တော့ထင်တယ်လို့ပြောလိုက်တယ်။ကဲ့ရဲ့တဲ့စကား။သူတို့စိတ်ထဲမှာကောင်းတယ်လို့ထင်တော့လည်းပဲအဲ့ဒီကောင်းတယ်ထင်တဲ့အကျင့်ကလေးကိုဖွင့်ဟပြီးတော့ပြလိုက်တာပါပဲ။တကယ်တမ်းကတော့စကားဆိုတာသူတို့စိတ်ထဲမှာဘာတွေရှိတယ်ဆိုတာကိုတကားပေါက်ကိုဖွင့်ပြလိုက်တာပဲ။ကဲရတဲ့စကားကိုပြောတယ်ဆိုတာကမင်းကိုငါမကောင်းဘူးလို့ထင်တယ်လို့ပြောလိုက်တာအထင်ကိုပြတာနော်ချီးမွမ်းတာကတော့မင်းကိုငါကောင်းတယ်လို့ထင်တဲ့အထင်ကိုပြလိုက်တာအဲ့ဒါကိုတော့လူတွေကင်းနိုင်သလားမကင်းနိုင်ဘူးသူများရဲ့အထင်တွေကိုခံစားရလိမ့်မယ်ဟုတ်ရဲ့လားဘယ်လိုခံစားရမလို့ချီးမွမ်းခြင်းကဲရခြင်းဆိုတဲ့စကားသံတွေကနေတစ်ချက်ခံစားရလိမ့်မယ်ဒီလိုကငါ့ကိုမုန်းနေတာနဲ့တူပါရဲ့ဒါမှမဟုတ်ဒီလိုကငါ့ကိုအကောင်းထင်နေတယ်နဲ့တူပါရဲ့ခံစားရတယ်နော်မုန်းတယ်လို့ထင်ရင်တော့စိတ်ထဲမှာတော်တော်အခံရခက်လိမ့်မယ်ဟုတ်လားသူများအထင်ကြီးကိုခံစားတာနော်ဒီတိချာချာစဉ်းစားကြည့်နော်သူများကကိုယ့်ကိုချစ်တယ်လို့ထင်ရင်တော့တော်တော်ဝမ်းသာတယ်ပျော်တယ်သူ့စိတ်ထဲဖြစ်တဲ့အထင်ကိုဘယ်နှကြောင့်ကိုကဒီကလှုပ်လှုပ်ခက်ခက်ဖြစ်နေရသလဲစဉ်းစားကြည့်ရင်တော်တော်လေးစိတ်ဝင်စားစရာကောင်းတယ်ဟုတ်ရဲ့လားကိုယ့်ကိုကောင်းတယ်ထင်လိုက်တာနဲ့ဘယ်နှကြောင့်တအားကြီးပျော်ရွှင်သွားသလဲကိုယ့်ကိုမကောင်းမှုထင်တာနဲ့ဘယ်နှကြောင့်ရုပ်ပြက်ဆင်းပြက်စိတ်ပြက်သွားရသလဲနော်အဲ့ဒီကိစ္စတွေဘယ်သူမှမကင်းနိုင်ဘူးเนาะချီးမွမ်းခြင်းကဲ့ရဲ့ခြင်းဟုတ်ရလား၆ပါးရှိပြီเนาะရခြင်းမရခြင်းအချွေရန်ရှိခြင်းမရှိခြင်းချီးမွမ်းခြင်းကဲ့ရဲ့ခြင်းပြီးတော့ဒုက္ခဒုက္ခချမ်းသာခြင်းဆင်းရဲခြင်းချမ်းသာခြင်းဆင်းရဲခြင်းကတော့နေပေအခြေကြီးပဲအမျိုးမျိုးသောအကြောင်းကြောင့်သောတော်ကအကြောင်းတရားတွေလည်းပါမယ်เนาะအမျိုးမျိုးသောအကြောင်းကြောင့်စိတ်ထဲမှာချမ်းသာတာတွေမရှိနိုင်ဘူးလားရလို့ချမ်းသာတာလည်းရှိမယ်ချွေရန်နေတဲ့နေရာလို့ချမ်းသာတာလည်းရှိမယ်ချီးမွမ်းခံရလို့ချမ်းသာတာတွေလည်းရှိမယ်။အာယုန်တွေကိုခံစားရလို့ချမ်းသာတာတွေရှိမယ်။အဆင်ပြေတာတွေရှိတယ်မို့လား။ရှိတယ်။ဒါလည်းပဲလူတွေမပြောနဲ့တိတ်ဆန်လေးတွေတောင်ရတယ်အဲ့ဒီချမ်းသာ။ဟုတ်လား။နောက်စိတ်ထဲမှာအဆင်မပြေမှုဆင်းရဲဒုက္ခဒါလည်းပဲရှောင်လို့မရဘူး။ခုနကတည်းကမရတဲ့အတွက်ကြောင့်၊ကျင်ရတဲ့အတွက်ကြောင့်၊အချမ်းရမရှိတဲ့အတွက်ကြောင့်၊သူများကအကောင်းမထင်တဲ့အတွက်ကြောင့်အဲ့လိုအမျိုးမျိုးသောအကြောင်းကြောင့်စိတ်ညစ်တယ်၊စိတ်ဆင်းရဲတယ်ဖြစ်မယ်နော်ဒါမို့ခန္ဓာကိုယ်ကယောဂဝေဒနာတို့ကြောင့်တော့၎င်းအမျိုးမျိုးပေါ်နေဖြစ်เสียအကြောင်းတရားတွေကအများကြီးရှိတယ်အဲ့ဒါလို့အနိဋ္ဌာယုံတွေကြောင့်စိတ်ထဲမှာဆင်းရဲသွားတာရှိမယ်ကိုယ်ထဲမှာဆင်းရဲသွားတာရှိမယ်
ိဋ္ဌာယုံလေးကြောင့်စိတ်ထဲမှာချမ်းသာတော့တာရှိမယ်ကိုယ်ထဲမှာချမ်းသာတော့တာရှိမယ်အဲ့ဒီချမ်းသာခြင်းဆင်းရဲခြင်းကိုလည်းပဲဘယ်လိုတတ္တဝါမှမရှောင်နိုင်ဘူးတွေ့ရနော်တတ္တဝါတိုင်းတွေ့ရမယ်ဘယ်နှမျိုးလုံးရှင်မျိုးအဲ့ဒါမြတ်စွာဘုရားကဘယ်လိုတောင်းဟောတာလဲဆိုတော့အဲ့ဒီလောကဓာတ်တရားတွေဟာတဲ့တတ္တဝါတွေရဲ့နောက်ကိုအမြဲတမ်းလိုက်နေတယ်တဲ့နောက်ထပ်တစ်မျိုးစိတ်ဝင်စားစရာကောင်းတာကတတ္တဝါတွေကလည်းအဲ့ဒီလောကဓာတ်တွေနောက်ကိုအမြဲတမ်းလိုက်နေတယ်တဲ့ခုဘဝဘဝကပြုတ်ခဲ့တဲ့ကံတွေကြောင့်လောကဓာတ်တွေကခုနောက်လိုက်တာလည်းရှိတယ်အခုကောင်းမှလျှင်တဲ့မကောင်းတာတွေတွေ့ရတာရှိတယ်အဲ့ဒါလောကဓာတ်တွေကခုနောက်လိုက်တာပေါ့ဟုတ်လားကိုကလောကဓာတ်နောက်လိုက်တာလည်းရှိတယ်ဆိုကြပါစို့ကိုကအတိတ်ကံတွေကောင်းမှလျှင်တဲ့ဒီဘဝအချိုးမကျလို့မိကောင်းချွေကောင်းနဲ့မပေါင်းသင်ရလို့အသိဉာဏ်တွေနည်းပြီးတော့မဟုတ်တာတွေလုပ်ရနေလို့မကောင်းတဲ့လောကဓာတ်တွေတွေ့ရတာမရှိဘူးလားမကောင်းတာတွေတွေ့တိုင်းအတိတ်ကံကြီးရဲ့ရုံးမဲ့ဖွဲ့လို့တော့မရဘူးနော်ဒီဘဝကိုမဟုတ်လို့ရှိရင်မဟုတ်တာတွေကိုတွေ့ကြုံရမှာပဲဟုတ်ရဲ့လားမဟုတ်တာလုပ်ရင်မဟုတ်တာတွေကိုခံစားရမှာပဲဟုတ်ရဲ့လားဒါကြောင့်အဲ့ဒါမျိုးကြတော့ကိုကလောကဓာတ်နောက်ကိုလိုက်တာကောင်းကောင်းလုပ်ရင်တော့ကောင်းတာနဲ့တွေ့မှာပေါ့မကောင်းတာတွေလုပ်ရင်တော့မကောင်းတာတွေနဲ့တွေ့မှာပေါ့လောကဓာတ်ကကိုယ့်နောက်ကိုလိုက်လို့တော့၎င်းသို့မဟုတ်ကိုကလောကဓာတ်နောက်ကိုလိုက်လို့တော့၎င်းဘဇူကဘဇူနောက်ကိုပဲလိုက်လိုက်လောကဓာတ်နေတဲ့တတဝါတွေနဲ့ကတော့လုံထွေးချတဲ့ခတ်ပြီးတော့တွေ့နေကြတာပဲအဲ့ဒါဘယ်သူမှမရှောင်နိုင်ဘူးเนาะအဲ့ဒါလို့တွေ့လာကြတဲ့အချိန်မှာစိတ်ကိုမတုံအောင်မလှုပ်အောင်ထိန်းနိုင်ရမယ်တဲ့စိတ်ကိုမတုံအောင်မလှုပ်အောင်ထိန်းနိုင်ရမယ်ကောင်းလောကဓာတ်၄ပါးနဲ့တွေ့လို့စိတ်ထဲမှာဆွဲလန်းနေနှစ်သက်တဲ့ရင်မူးတယ်ဆိုရင်အဲ့ဒါလည်းပဲတုံ့လုံချင်းတစ်မျိုးပဲဟုတ်လားမကောင်းလောကဓာတ်နဲ့တွေ့လို့စိတ်ထဲမှာထိခိုက်တဲ့ကြေကွဲတဲ့ဝမ်းနေတဲ့ခံရခက်တဲ့အဲ့ဒါဆိုရင်လည်းတုံ့လုံချင်းတစ်မျိုးပဲလူတွေကမကောင်းတဲ့လောကဓာတ်ကိုမှလောကဓာတ်လို့ညာသောအဖြစ်သတ်မှတ်ကြတာမကောင်းတဲ့လောကဓာတ်မှဟေ့လောကဓာတ်တွေ့နေပြီအန်ကျိတ်ပြီးတော့ခံရအဲ့ဒါဆိုရင်တော့တော်တော်လေးကြိုးစားတယ်မကောင်းတဲ့လောကဓာတ်နေနဲ့တွေ့ရင်ဖရာတရားအာယုံပြုတ်ပြီးတော့မကောင်းတဲ့လောကဓာတ်ကိုအဆင်ပြေပြေကျော်လွှားနိုင်အောင်ကြိုးစားကြတယ်ဟုတ်လားငါလောကဓာတ်ဆိုတွေတွေ့နေတာကုသိုလ်တွေလို့ဥမမကောင်းတဲ့လောကဓာတ်ကိုတော့လောကဓာတ်မှတိတိမမတတ်တမမတတ်မှတ်ပြီးတော့ကြော်လွှားနိုင်အောင်ကြိုးစားကြတယ်ဖက်တာကကောင်းတဲ့လောကဓာတ်ကြတော့ကြော်လွှားနိုင်အောင်သိပြီးတော့မကြိုးစားဘူးဟုတ်လားကောင်းတဲ့လောကဓာတ်ကြတော့လောကဓာတ်လို့တောင်အတိမတ်မပြေဘူးအသာလေးရင်မှုပြီးတော့စီးမြော့ပြီးတော့လိုက်သွားတာတကယ်စင်စစ်မြတ်စွာဘုရားကကောင်းတာလည်းပါလေလောကဓာတ်မဲမကောင်းတာလည်းလောကဓာတ်မဲကောင်းတာကလည်းလူကိုအကျိုးမဲ့မှုတွေဖြစ်စေနိုင်တယ်ဟုတ်လားမကောင်းတာကမှလူကိုအကျိုးမဲ့မှုတွေဖြစ်စေနိုင်တာမဟုတ်ဘူးဟုတ်ရဲ့လားပိတ္တုစဉ်းစားကြည့်နော်ဟိုမီးလောင်လို့မှတည်နိုင်တာမဟုတ်ဘူးယင်းနေရင်လည်းတည်နိုင်တာပဲဟုတ်လားပဂရီမီးလောင်မှတည်တာမဟုတ်ဘူးရွှေကြီးဘူးမီးလောင်ရင်လည်းတည်နိုင်တာပဲသဘောပေါက်ရဲ့လားဦးစင်ပြောတာကနော်လူတွေကမကောင်းတာတွေနဲ့တွေ့မှဒါတွေဟာဒုက္ခတွေ့ပြီဒါတွေဟာငါ့ကိုဖောက်ပြန်သွားစေနိုင်တဲ့အရာတွေလို့နားလေတာများသောအားဖြင့်ကအဲ့ဒီတိုင်းပဲရှိတယ်နော်တကယ်တမ်းကကောင်းတာတွေကလည်းကိုယ့်ကိုဖောက်ပြန်မှုမဖြစ်သေးဘူးလားဖြစ်တာပေါ့ဦးစင်းအထင်ပြောရရင်တော့ကောင်းတာတွေကပိုးတောင်ကျော်လွားဖို့ခက်မဲထင်တယ်မကောင်းတာတွေကြောင့်ဒုက္ခရောက်တာတဲ့ကောင်းတာတွေကြောင့်ဒုက္ခရောက်တာကပိုကြီးကျယ်မဲထင်တယ်အဲ့ဒီကိစ္စကိုညံပါပါနဲ့စဉ်းစားကြည့်သိလားမကောင်းတာတွေကြောင့်လူတွေပျက်စီးတာတဲ့ကောင်းတာတွေကြောင့်လူတွေပျက်စီးတာပိုများမယ်လို့ထင်တယ်ကောင်းတဲ့အာယုန်တွေတွေ့ပြီးတော့မေလျော်မှုတွေပိုများနိုင်တယ်စင်းရဲလေးလေးတန်ဝေရရဆိုတဲ့စကားဟာဒီဘူးရအဖြစ်မှန်တယ်နော်တကယ်ဆင်းရဲလာပြီဆိုလို့ရှိရင်အမှန်တရားကိုသိမြင်အောင်ဘာသာတရားကိုလေ့လာလိုက်စားတာမျိုးလေးနဲ့တဲ့အတွေးတွေတွေးတာမျိုးဒါဥစဉ်လက်တွေ့ကြတာကိုပြောတာနော်အဲ့ဒီဘက်ကိုနည်းနည်းတော့ဥလဲသွားတယ်အစသာရရအဆင်ပြေနေတယ်ဆိုရင်တော့တကယ်ကိုပဲမိမိရောရောပန်းနိုင်ရောက်နေတဲ့လူတယောက်လို့ပေါ့ပန်းနိုင်လည်းတကယ်ရောက်သေးတာမဟုတ်ဘူးနော်အေးအဲ့ဒီတော့ဘလို့ဖြစ်တုံးဆိုတော့ကောင်းတာတွေကိုကြတော့ကြောက်ရကောင်းမှမသိဘူးမကောင်းတာတွေကိုသာကြောက်ရကောင်းမှသိတယ်တကယ်စင်စစ်ကောင်းတာရောမကောင်းတာရောကိုကအသုံးမကျဘူးဆိုရင်ကြောက်စရာအန္တရာယ်ကိုပေးနိုင်တာကြီးပဲအဲ့ဒီအချက်ကိုတော့စောစောစီစီနားလည်ထားဖို့လိုတယ်နော်အေးမကောင်းတာကသာဒုက္ခပေးနိုင်တာမဟုတ်ကောင်းတာကလည်းဒုက္ခပေးနိုင်တယ်အဲ့တော့မြတ်စွာဘုရားကဒီလောကဓာတ်တရားတွေဟာကြောင်လို့မရဘူးတင်းလို့မရဘူးတွေ့မှာတွေ့လာတဲ့အခါမှာစိတ်ထဲမှာမတုံ့ဖို့မလှုပ်ဖို့ထိမ့်သိမ့်နိုင်ရင်ဒါမင်္ဂလာပါလို့မြတ်စွာဘုရားဟောထားတာအဲ့ဒါဦးဇင်းတို့အင်္ဂုတ္တရနိကေအထကနိဗ္ဗာန်မှာလောကဓမ္မသုတ်တန်ဆိုပြီးတော့တတ်တဟောထားတာလည်းရှိသေးတယ်။အဲ့ဒီမှာဘာပြောထားလဲဆိုတော့လောကဓာတ်တရားတွေကတော့တဲ့ဉာဏ်ရှိတဲ့အရိယာသာဝကအရိယာတို့ရဲ့တပည့်ဉာဏ်ပညာကြီးတဲ့ပုဂ္ဂိုလ်တွေလည်းလောကဓာတ်ကတော့တွေ့တာပဲတဲ့။ဉာဏ်နဲ့တဲ့အကြာမြင့်ဘဟုတုတ္တမရှိတဲ့အဲ့လိုအသိဉာဏ်တုံးတဲ့ပုဂ္ဂိုလ်တွေကိုလည်းပဲလောကဓာတ်ကတော့တွေ့တာပဲတဲ့။ဆိုလိုတာက
ဘလို့လူဖြစ်ဖြစ်လောကဒဏ်ကတော့ရှောင်လို့မရဘူးဖရာတောင်ရှောင်လို့မရဘူးတွေ့ကြတာပဲငါမှပို့တွေ့တယ်လို့ဘယ်တော့ခါကာလမှမစဉ်းစားပါနဲ့ဟုတ်လားဆင်းရဲစေတဲ့ချမ်းသာစေတဲ့အကြောင်းတရားတွေကတော့လူတိုင်းမှာသူ့ဟာနဲ့သူရှိနေတယ်ကျော်လွှားနိုင်တယ်မကျော်လွှားနိုင်တယ်ဆိုတာကတော့ဒါကာယကံရှင်ရဲ့အည်သွေးပေါ်မူတည်တာပေါ့တွေ့ကြတာတော့အတူတူပဲနော်ပုံစံတော့တူခြင်းမှတူမယ်ဟုတ်လားဒါပေမဲ့စိတ်နှလုံးကိုထိခိုက်စေနိုင်တဲ့အကြောင်းအရာတွေတွေ့တာကတော့အတူတူပဲသူကဒီနီးနဲ့ထိခိုက်စေတဲ့အကြောင်းတွေ့မယ်ကိုကဟိုနီးနဲ့ထိခိုက်စေတဲ့အကြောင်းတွေ့မယ်တက်တယ်ပြောရင် तू ကစီးပွားရေးညံ့ဖြစ်နေကိုကကျန်းမာရေးညံ့ဖြစ်နေငါတမျိုးစီဆိုးတာပဲဟုတ်ရမို့လားတချို့ကျတော့အဲ့ဒါတွေပြေလေတယ်ဟာဆက်ဆံရေးညံ့ဖြစ်ပြီးတော့စိတ်ညစ်စရာတွေကြုံရတာလည်းရှိမယ်ဟုတ်လားအမျိုးမျိုးပါပဲစိတ်ဆင်းရဲတရားစိတ်ချမ်းသာရတဲ့အကြောင်းတရားတွေကတော့လူတိုင်းမှာတွေ့တာပဲအဲ့ဒါမြတ်စွာဘုရားကဒီမှာဟောထားတာအဲ့ဒါလို့ပညာရှိသူတော်ကောင်းတွေလည်းပဲလောကဒဏ်ကတွေ့တာပဲတဲ့မိုင်မဲတဲ့ပညာမရှိတဲ့လူတွေလည်းလောကဒဏ်ကတွေ့တာပဲတဲ့လောကဒဏ်တွေ့တာချင်းကတော့အတူတူပဲတဲ့ဒါပေမဲ့အဲ့ဒီလောကဒဏ်ကိုရင်ဆိုင်တဲ့နေရာမှာလောကဒဏ်ကိုသဘောပေါက်ပုံညင်းကြတော့မတူကြဘူးတဲ့အဲ့ဒီအချက်ကလေးကိုပြောချင်တာဟုတ်လားလောကဒဏ်တွေ့တာကတော့အတူတူပဲနော်ဘာသူတို့ကကံကောင်းတယ်ငါကံဆိုးတယ်အဲ့ဒါလိုမတွေ့ရင်တနည်းနည်းနဲ့တော့စိတ်ဆင်းရဲစရာစိတ်ညစ်စရာတော့တွေ့တာပဲဟုတ်ရလားအေးအဲ့ဒါလိုတွေ့တဲ့အခါမှာပြန်လဲတုံ့ပြန်ပုံညင်းကြတော့ပညာရှိနဲ့လူမိုင်းနဲ့မတူပါဘူးတဲ့ဟုတ်ရလားအဲ့ဒါကိုဦးစင်ကဦးစားပေးပြီးတော့ပြောချင်တာဘလို့တုံ့ပြန်ကြမလဲဒီလောကဒဏ်တရားတွေနဲ့ပတ်သက်ပြီးတော့မတုံမလှုပ်အောင်ဘလို့သဘောထားမလဲကိုယ်သဘောထားပေါ်မှာမူတည်တာနော်လောကဒဏ်နေနဲ့တွေ့လို့စိတ်ခံစားချက်ပြင်းထန်တယ်မပြင်းထန်ဘူးဆိုတာကိုယ့်ရဲ့သဘောထားပေါ်မှာမူတည်တယ်ဟုတ်လားကိုဒီလောကဒဏ်နဲ့ပတ်သက်ပြီးတော့ကိုဘလို့နှလုံးတွင်းတယ်လဲဆိုတာပေါ်မှာမူတည်တယ်တချို့ကဟိုတရားဒဏ်ကိစ္စလုံးနဲ့တနေ့လုံးပွက်ပွက်ညံပြီးတော့ဆွေးဆွေးခုံဖြစ်နေတဲ့လူတွေမရှိဘူးလားတရားဒဏ်ကိစ္စလေးလောက်နဲ့ဖြစ်နေတာဖြစ်နေတာတချို့တသိန်းတန်နှစ်သိန်းတန်နဲ့လည်းဘာမှမဖြစ်အောင်နေနိုင်တယ်ဟောပြဿနာကတော့တွေ့ကြတာပဲသို့တော့တချို့ကအေးအေးဆေးဆေးကြီးကြီးလင်းလင်းဒီပြဿနာကိုထိန်းထားနိုင်တယ်တချို့ကြတော့ပြဿနာကိုမဟုတ်ပါဘူးသို့တူတူဖြစ်နေတာပဲသူ့စိတ်ထဲမှာပြဿနာရဲ့လို့မဟုတ်ဘူးပြဿနာမဟုတ်ဘူးဆိုတော့ပြဿနာကရှင်းစရာလည်းမလိုဘူးပေါ့ဗျာဟုတ်လားတော်တော်များများပြဿနာတွေကလေပြဿနာအစစ်မဟုတ်ဘူးပြတကယ်ပြဿနာအစစ်မဟုတ်ဘူးတဲ့ခုစိတ်ထဲကဖန်တီးနေတာတဲ့ဒါကတော့စိတ်ပညာရှင်တွေပြောတဲ့စကားကိုဦးစင်ကနည်းနည်းယူပြောတာသဘောနဲ့ကြားလို့ပြောတာပါနော်တချို့ပြဿနာတွေဟာပြဿနာမဟုတ်ဘူးကိုကဖြစ်နေတာပြဿနာကအဲ့ဒါခုစိတ်ထဲကလက်ခံလိုက်တယ်သဘောပေါက်အောင်လုပ်လိုက်တယ်ကျင့်တ်သွားတယ်ဆိုရင်နေသာထိုင်သာရှိသွားတာပဲခုစိတ်ပေါ်မှာအဓိကမူတည်တယ်ဟုတ်လားဖြစ်နေတဲ့ကိစ္စကြီးကိုတချို့ကအင်မတန်ပုံကြီးချဲ့တယ်နော်ပုံကြီးချဲ့ပြီးတော့ဘုရားမှာဆိုကဲရခါမှာကြောက်လို့တချို့ကိုကိုကိုတတ်တည်သွားတာရှိတယ်တချို့ကဲရတာကိုဘလို့မှအောင်မအောင်မေ့ဘူးခေါင်းထဲကိုမထည့်ဘူးဆိုတဲ့လူလည်းရှိတယ်။ဘာကွာသွားတာတော့သူတို့ရဲ့အတိသူတို့ရဲ့အတိညာတွေ့ကြုံလာတဲ့လောကဓာတ်ပေါ်မှာသူတို့ပြန်လဲဆင်ញင်သုံးသက်ပုံသဘောထားပုံကွာသွားပြီးတော့အဲ့ဒီလောကဓာတ်ကြောင့်ထိခိုက်မှုရှိခြင်းမရှိခြင်းဆိုတာဖြစ်သွားတာ။နော်။ဒါကြောင့်တချို့ကလောကဓာတ်ကြောင့်တိတ်မထိခိုက်ဘူး။အေးအေးဆေးဆေးနေနိုင်တယ်။တချို့ကနင်းနင်းလေးလောကဓာတ်နဲ့အကြီးအကျယ်ထိခိုက်ပြီးတော့နလန်မထူနိုင်အောင်ဖြစ်သွားတယ်။ဘလို့လူမျိုးဖြစ်ခြင်းတော့ဒါတော့မေးစရာမလိုပါဘူးဟုတ်လား။လောကဓာတ်နဲ့တွေ့ရင်တကယ့်ကိုခိုင်ခိုင်မာမာဘာမှမထိခိုက်တဲ့လူမျိုးဖြစ်ချင်တာပေါ့ဟုတ်လားဖြစ်ချင်ရင်တော့ကြိုးစားရမယ်ကြိုးစားရင်တော့ရမှာလေဘလို့ကြိုးစားအောင်ဆိုလောကဓာတ်ကိုနားလည်အောင်ကြိုးစားရမယ်ပေးတဲ့ရေလောကဓာတ်ကိုဘလို့ကြိုးစားမယ်နားလည်အောင်နားလည်တယ်ဆိုတာအမှန်တိုင်းသိတာကိုပြောတာနော်နားလည်တယ်ဆိုတာဗာလဲအမှန်တိုင်းသိတာကိုပြောတာမှားမှားယွင်ယွင်ကြီးသိထားတယ်အမှန်တိုင်းမသိဘူးဆိုရင်နားလည်တယ်လို့ပြောလို့ရမလားဆိုကြမလို့ကလေးတယောက်သင်္ချာပု္ပ္ပာကိုတွတ်တယ်ဟဲ့ကောင်းလေးနင်းနားလည်ရလားနားလည်ပါတယ်နားလည်ရင် तू ကောင်းကောင်းတွတ်တက်တယ်မမအောင်တွတ်တက်တယ်အဲ့လိုဆိုရင်ကောင်းကောင်းတွတ်တက်တယ်ဆိုရင်တော့အဖြေလဲမှန်မယ်ပေါ့ဟုတ်လားဟာသူ့ကို तू ကောင်းကောင်းမတွတ်တက်ဘဲနဲ့နားလည်တယ်လို့ထင်တဲ့ကလေးလေးရှိချင်းရှိမယ်လေဒါပေမဲ့ तू ကတော့သူ့ကို तू နားလည်တယ်ထင်နေပြီးတော့တွတ်လိုက်တော့အဖြေကပါလဲအမားကြီးထွက်လာအဲ့ဒါတကယ်နားမလည်လို့ပေါ့ဟုတ်ရလားဒါကြောင့်ဒကာမတို့ဦးဇင်းတို့လောကဒဏ်ကိုမလုပ်ဖို့တို့တော့နားလည်ဖို့လိုတယ်ကောင်းကောင်းသဘောပေါက်ဖို့လိုတယ်အဲ့ဒါကိုမြတ်စွာဘုရားကနီလန်ပေးလိုက်မယ်သိလားလောကဒဏ်ဆိုတာဘာလဲဆိုတာကိုအဖြေထုတ်ပြလိုက်မယ်တနည်းအားဖြင့်အပြည့်မှန်ထွက်ဖို့အတွက်တွက်နီးပေးလိုက်မယ်ပေါ့ဟုတ်ရလားအဲတွက်နီးကဘယ်လိုလုံးဆိုတော့လောကဒဏ်တွေးကြတာချင်းတူတယ်ပညာရှိသူတော်ကောင်းတွေလည်းတွေးတယ်လူမိုက်တွေလည်းတွေးတယ်ပြန်လဲတုံ့ပြန်ပုံချင်းမတူဘူးလို့ဒီထိပြောခဲ့ပြီနော်ဦးစင်ဟုတ်လားအဲ့ဒါလူမိုက်တွေကြတော့ညံနေတဲ့ပုံကိုယ်တွေကြတော့လောကဒဏ်နဲ့တွေးရင်ဘယ်လိုပြန်တုံ့ပြန်တယ်လဲဆိုတော့အဲ့ဒီတွေးကြုံနေရတဲ့လောကဒဏ်တရား၈ပါးခုနပြောခဲ့ပြီနော်ရခြင်းမရခြင်းချွေရန်ရှိခြင်းမရှိခြင်းချီးမွမ်းခြင်းကဲ့ရဲ့ခြင်းချမ်းသာခြင်းဆင်းရဲခြင်းအကုန်မဲတော့ဒါကုံတော့တာပဲဒီ၈ပါးအလွယ်လို့လေလောကကြီးမှာမရှိပါဘူးဟုတ်လားအေးဒီ၈ပါးနဲ့တွေ့လို့ရှိရင်ညံမရှိတဲ့လူတွေကဒါတွေဟာ
ဒါတွေဟာဆင်းရဲတဲ့တရားတွေဒါတွေဟာမသက်သာတဲ့တရားတွေလို့မသိဘူးတဲ့ဟုတ်ရလားသူသိတာကရတယ်ဆိုရင်ဒါဝန်တာစရာလို့သူသိတယ်မညာဘူးဆိုရင်ဒါဝန်နေစရာလို့သူသိတယ်ဟုတ်လားအချွေရနေရှိတယ်ဆိုရင်ဝန်တာစရာမရှိဘူးဆိုရင်တော့ဝန်နေစရာဟုတ်လားချမ်းသာတယ်ဆိုရင်တော့ဝန်တာစရာဆင်းရဲတယ်ဆိုရင်တော့ဝန်နေစရာကြင်ရတယ်ဆိုရင်တော့ဝန်နေစရာချီးမွမ်းတယ်ဆိုရင်တော့ဝန်တာစရာ သူကတမယိုးကြတယ်ဒီအတိပဲရှိတယ်တဲ့ဟုတ်လားအဲ့ဒီလိုဒီတရားတွေဟာဆင်းရဲတဲ့တရားတွေအနှစ်မရှိတဲ့တရားတွေပျက်စီးသွားတဲ့တရားတွေကြောက်ွယ်သွားတတ်တဲ့တရားတွေလို့သူ့မှာအဲ့ဒီအတိမရှိဘူးတဲ့အဲ့ဒီအတိမရှိတော့သူဘာဖြစ်တုံဆိုတော့ကောင်းတဲ့လောကဓာတ်နေနဲ့တွေ့တော့သူဟာဝမ်းသာခြင်းဆိုတဲ့အစွန်းတစ်ဖက်ကိုရောက်ပြီးတော့ရင့်မှုတဲ့သဘောနဲ့သူဟာတမယိုးနှစ်မွန်းသွားတယ်ဟုတ်
ောင်းကောင်းတဲ့လောကဓာတ်နဲ့တွေ့လဲပဲသူ့အတွက်ကတော့မကောင်းဘူးမကောင်းတဲ့လောကဓာတ်နဲ့တွေ့လဲသူ့အတွက်ကတော့မကောင်းဘူးဟုတ်ပြီးတဲ့အတွက်မှားတာနဲ့အဖြေမှားကြီးထွက်တယ်နော်ကောင်းတဲ့လောကဓာတ်နဲ့တွေ့လဲပဲမကောင်းဘူးမကောင်းတဲ့လောကဓာတ်နဲ့တွေ့လဲမကောင်းဘူးကောင်းတဲ့လောကဓာတ်နဲ့တွေ့တော့ဘလို့မကောင်းအောင်ဆိုအမှန်တိုင်းမသိတဲ့အတွက်ကြောင့်ဆွဲလန်းခြင်းအကြီးအကျယ်ဖြစ်တယ်သူ့မှာဆွဲလန်းတယ်ဆိုတာအပြစ်ရှိတယ်ဗျလုံးလုံးတယ်တော့တိတ်အခံရခက်တယ်လို့မထင်ရဘူးเนาะဆွေလန်းခြင်းလောဘယာကဟာအပြစ်ရှိတယ်ဆိုကြပါစို့ပိဋကတ်တို့ကိုနားလည်အောင်ပြောမယ်မကျင့်တတ်တဲ့ဒေါသတို့ဘာတို့ဖြစ်ရတာကတော့စိတ်ဆင်းရဲတယ်ဆိုတာသိတာနဲ့ထင်ရှားတယ်ညနာတွေညီမျက်တောင်တွေနေပြီးတော့အကျိုးမဲ့တွေကိုလည်းထားလုတာပဲတော်တော်ကြီးကိုသူကတော့ထင်ရှားတယ်ပေါ့အဲ့ဒီဆွေလန်းတဲ့ယာကတို့လောဘတို့ဖြစ်တာကဖြစ်နေစဲမှာတော့ခံရခက်တယ်လို့သိပြီးတော့မသိတာဘူးတခါတလေအခံရမခက်တဲ့အပြင်စိတ်ထဲမှာရင်မှုပြီးတော့ပျော်နေတာတောင်ရှိသေးတယ်သဘောပေါက်ရလားနောက်ဆွဲလန်းတယ်နော်အေးအဲ့ဒါကနောက်တစ်ချိန်မှာအကြီးအကျယ်အတူးချပြီးတော့ပူရပူချောင်းအလုပ်ကိုကြိုတင်ပြီးတော့လုပ်တာအဲ့ဒါကြောင့်အပြစ်ရှိတယ်သိလားဦးသိန်းပြောတာကိုထပ်ပြောမယ်နော်ဆွဲလန်းခြင်းမှာအပြစ်ရှိတယ်အဲ့ဒါကဘာလဲဆိုတော့နောက်တစ်ချိန်ခွဲခွာရတော့မဲ့အခါမှာကိုယ့်ကိုယ်ကိုမသက်သာအောင်ဆင်းရဲအောင်ကြိုတင်ပြီးတော့စားချုပ်ထားတဲ့သဘောဘုကင်ယူထားတဲ့သဘောပဲဟုတ်လားကိုယ်ဆွဲလန်းတဲ့အရာကမပျက်စီးပဲနေမှာလည်းမဟုတ်တေချာမောက်ပျက်စီးမှာအဲ့တော့တရားတော်မတို့ဦးဇင်းတို့ဆွဲလန်းတယ်ကဘာလို့အပြစ်ရှိတောင်ဆိုပျက်စီးမဲ့အရာကြီးကိုဆွဲလန်းတဲ့အတွက်ကြောင့်ကိုကိုကိုဆင်းရဲအောင်ကြိုလုပ်ထားတယ်လို့ပဲကိုဆွဲလန်းတာတွေကဘယ်တော့မှမပျက်စီးမဲ့အရာတွေဘယ်တော့မှအန္တရာယ်မရှိမဲ့အရာတွေဟုတ်သလားမဟုတ်ဘူးဟုတ်လားကိုဆွဲလန်းတဲ့အရာတွေကတေချာမောက်ပျက်စီးမဲ့အရာတွေကိုကိုကဆွဲလန်းမိတာအဲ့ဒီတော့ဆွဲကိုကဆွဲလန်းမယ်ကိုဆွဲလန်းထားတဲ့အရာကပျက်စီးမယ်နော်လာတယ်နော်ဒီလိုလာတယ်နော်ကိုကဘာလဲဆွဲလန်းမယ်ကိုဆွဲလန်းတဲ့အရာကပျက်စီးမယ်အဲ့ဒီနှစ်ခုကမတည့်ဘူးဟုတ်လားအဲ့ဒါကြီးပျက်စီးတော့မယ်ဆိုရင်ဒကာမတို့ဘလို့နေမလဲဦးဇင်းတို့ဘလို့နေထိတ်ခနဲ့ဖြစ်သွားမယ်ဆိုကြပါစို့ဒီခန္ဓာကြီးကိုကိုအဓိကဆွဲလန်းတယ်ကင်ဆာလို့ပြောကြည့်ပါလားဒီခါတည်းပုံကြသွားမဆွဲလန်းရင်အဲ့လိုဖြစ်စရာအကြောင်းမရှိဘူးကိုသားသမီးလေးတွေကိုဆွဲလန်းတယ်ဘာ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 ခရီးဘာဖြစ်တယ်လဲမသိဘူးဆိုရင်ဘာဖြစ်တယ်မဖြစ်တယ်ကမသေးကြဘူးဒီမှာတော့လုံးဝကိုတော်တော်ကိုထိတ်ထိတ်ပြပြဖြစ်သွားပြီဖြစ်မှလားလို့စိုးရိမ်နေရတယ်ဘာလို့ကြောင့်နော်ဆွဲလန်းခြင်းကြောင့်ဖြစ်မှလားလို့စိုးရိမ်နေရတယ်နော်စိုးရိမ်နေဆိုတာမသက်သာဘူးဟုတ်လားဒါမဖြစ်သေးခင်မှာအဲ့လိုခံစားရတာကိုထင်တဲ့အတိုင်းကြီးစိုးရိမ်နေတဲ့အတိုင်းတကယ်ဖြစ်သွားပြီဆိုရင်တော့မပြောနဲ့တော့အဲ့ဒါဗလာဗရာမြည်လူဖြစ်တော့တာပဲအဲ့ဒါဘာစုကြောင့်လဲဆွဲလန်းခြင်းကြောင့်ပေါ့အဲ့တော့ဆွဲလန်းခြင်းကလုံးလုံးစေတော့တက်တာတယ်လို့လို့ပဲဒါကြောင့်မြတ်စွာဘုရားကခြိထားတဲ့ကြိုးတစ်ချောင်းနဲ့ညော့တော့ညော့ညော့လေးလို့ထင်ရတယ်တဲ့ဒါပေမဲ့အင်မတန်ခိုင်နေတဲ့သိလားယုံလိုက်တာနဲ့တင်းသွားပြီမယုံမဲနဲ့တိုင်ချင်ရင်မှတတလေးနေရင်တော့တင်းမှမသိဘူးကြိုးကယော့နေဟုတ်လားဒါပေမဲ့ဒီနားကနေယုံတော့မယ်ဆိုတာနဲ့အဲ့ဒီကြိုးကြီးကတင်းသွားပြီကိုကမယုံတော့တဘာဝတည်းရက်ခွဲရတော့မယ်ဆိုတော့ကြိုးတင်းပြီအဲ့ဒီကြံရခံရခက်ပြီဟုတ်လားကောင်းတဲ့လောကဓာတ်နေနဲ့တွေ့လို့စွဲလန်းတယ်မက်မောတယ်ဆိုတာလည်းပဲကိုကိုကိုဆင်းရဲအောင်လုပ်တာသူကပို့ပြီးတော့ကြီးကျယ်တဲ့ဒုက္ခကိုဖြစ်စေတယ်ဒါကြောင့်ဒုက္ခအလုံးတို့သည်သမုဒိယတစ္ဆာကြောင့်ဖြစ်တာလို့ဒီလူတွေသိရနော်သမုဒိယတစ္ဆာဆိုတာဘာပြောတာတော့တဏှာလောဘကိုခေါင်းတည်ပြီးတော့အရာကောက်တာဟုတ်လားဒုက္ခမှန်သမျှဆွေလန်းခြင်းမမောခြင်းလူကျင်ခြင်းကြောင့်ဖြစ်တာလို့ပြောတာဗျဒုက္ခမှန်သမျှဒေါသကြောင့်ဖြစ်တာလို့ဒေါသကိုဥတီမထားဘူးဒေါသလည်းပါတော့ပါတာပေါ့ဒါကြီးဒေါသကတဏှာလောဘလောက်ဒုက္ခကိုမဖြစ်စေဘူးဟုတ်ရဲ့လားအဲ့တော့ကောင်းတဲ့လောကဓာတ်တွေကပိုးကြောက်เสียကောင်းတယ်ဆိုတာအဲ့ဒါကိုပြောတာကောင်းတဲ့လောကဓာတ်နဲ့တွေ့ရင်ဆွေလန်းမယ်ရင်မှုမယ်မေ့လျော့မယ်ကောင်းတာတွေကိုမေ့မယ်ဟုတ်လားအဲ့ဒါပြဿနာကြီးကဘယ်တော့မှမတက်မဲ့ကိစ္စမဟုတ်ဘူးပြဿနာကတက်မှာခုဒီကဓမ္မတို့ဦးဇင်းတို့တွေက
မပေါက်သေးတဲ့ဘုံတစ်လုံးကိုခြင်ထားတာဒါကဥစဉ်စိတ်ထဲပေါ်လာတဲ့ဥပမာပေါ့လေဟုတ်လားအဲ့ဒီဘုံကတေချာပေါက်ပါဖြစ်မှာတော့ကွဲမှာအဲ့ဒီအချိန်မှာကိုဘလို့ရင်ဆိုင်မလဲဆိုတာအဖြေရှိထားဖို့လိုတယ်ဆွလန်းခြင်းနဲ့မဖြေရှင်းနိုင်တာကတော့တေချာတယ်ဆွလန်းခြင်းကတော့ရှုပ်ထွေးသေးလိမ့်မယ်ဟုတ်လားဒါကြောင့်ကောင်းတဲ့လောကဓာတ်နဲ့တွေ့ရင်မိုက်တဲ့လူတွေကဒါဟာမမြဲဘူးဆင်းရဲတဲ့အနှစ်မရှိဘူးဆိုတော့ဒီလောကဓာတ်ရဲ့သဘာဝကိုအမှန်တိုင်းမသိတဲ့အတွက်ကြောင့်ကောင်းတာတွေနဲ့တွေ့တော့သူ့မှာဆွလန်းရတယ်တဲ့အစွန်းတစ်ဖက်ကိုရောက်တယ်ပေါ့မကောင်းတာတွေနဲ့တွေ့တော့လည်းပဲဒါဟာပျက်စီးသွားတဲ့အရာပါချုပ်ပြောက်သွားတဲ့အရာပါပြီးတော့လည်းပြီးသွားတဲ့အရာပါလို့ဟောစိတ်ထဲကရော့ရော့ပေါ့ပေါ့မှန်မှန်ကန်ကန်မသိနိုင်တဲ့အတွက်ကြောင့် short ပေါ့မပေးနိုင်ဘူးတင်းပြီးတော့ဒေါသနဲ့မကြည်မနက်ပူလောင်ရတယ်အဲ့ဒါကတော့အကျိုးမဲ့တယ်ဆိုတာသိကြပါတယ်ဟုတ်ရဲ့လားအဲ့ဒီတော့မိုက်တဲ့လူတွေရဲ့လောကဓာတ်ကိုတုံ့ပြန်နေဟာအမှန်တရားကိုနားမလည်ရကနေတစ်ချက်ຢာကဒေါသတို့ဖြင့်တုံ့ပြန်တယ်ဒီတဲ့ကြီးသဘောပေါက်တယ်နော်မိုက်တဲ့လူတွေရဲ့လောကဓာတ်ကိုတုံ့ပြန်တာကပျက်စီးသွားတယ်ပြောင်းလဲသွားတယ်ဆိုတဲ့အချက်ကိုသူတို့မသိဘူးတကယ်တမ်းကတော့ဒီလောကဓာတ်တရား၈ပါးဟာပျက်စီးသွားတာပဲမဟုတ်လားပြောင်းလဲသွားတာပဲမဟုတ်လားဘယ်ကောင်းတာကိုမှအကြာကြီးထိန်းထားလို့မရဘူးနော်ဆိုးတာလည်းထိန်းထားလို့မရပါဘူးထိန်းလည်းမထိန်းကျင်ပါဘူးသို့တော့ထိန်းကျင်တယ်ဆိုရင်တော့မှသူလည်းထိန်းလို့မရဘူးအချိန်နဲ့အမျှအကုန်လုံးဟာပြီးဆုံးလိုက်နေတာကြီးပဲမပြီးတာပါရှိတော့မပြီးတာပါမှမရှိဘူးနော်ကောင်းတာလည်းပြီးသွားတယ်မကောင်းတာလည်းပြီးသွားတယ်မနေ့တုန်းကတွေ့ခဲ့ကြုံခဲ့ခံစားခဲ့ဟုတ်လားဝန်နေခဲ့ပူဆွေးခဲ့သူမဟုတ်ဝမ်းသာခဲ့ပျော်ရွှင်ခဲ့ဒီနေ့ပါရှိသေးတော့ဘာမှမရှိဘူးပြန်တွေ့ကြည့်ရင်တောင်မှတချို့ကိစ္စတွေကရေရာရာမရှိတော့ဘူးသိလားမနေ့တုန်းကတော့တော်တော်အရေးကြီးခဲ့တာပဲနော်ဟိုနှစ်နဲ့ချီပြီးတော့ကြာပြီဆိုတော့တော်တော်ထင်ရှားသွားတယ်ဟာအဲ့ဒီတုန်းကတော့တော်တော်ကိုငိုစရာကြီးပဲအခုပြန်စဉ်းစားလိုက်တော့လည်းပဲပြုံးစရာဖြစ်ချင်ဖြစ်နေတယ်မဖြစ်သွားတာတော့ပြီးဆုံးသွားတာဒါကြောင့်ဦးဇင်းတို့ဟိုအာဒမ်မင်းသားချာလီချက်ပလင်ရှိရလေဒကာကြီးတို့သိရနော်ချာလီချက်ပလင်ကရုပ်ရှင်မင်းသားဆိုတော့ရုပ်ရှင်စကားပြောတာကိုသိန်းကတော်တော်ကြိုက်တယ်သူကဘာပြောတုံးဆိုတော့ဘဝဆိုတာတဲ့အနည်းကြီးကြည့်မယ်ဆိုရင်အလွန်ကားတဲ့သိလားဘဝဆိုတာဘာလဲတော့အနည်းကြီးကြည့်မယ်ဆိုရင်အလွန်ကားတဲ့အဝေးကြီးကြည့်မယ်ဆိုရင်တော့ဟာတာကားတဲ့နော်လောလောဆယ်ကတော့တော်တော်ခံရခက်တယ်နော်ဟုတ်လားအနည်းကြီးကြည့်တာကိုဟုတ်လားဟာပြီးခဲ့ပြီနှစ်ပေါင်း၅နှစ်ကြာသွားပြီ၁၀နှစ်ကြာသွားပြီအဲ့လိုဆိုရင်တော့ရေရေမောမောပြန်ပြောနိုင်တယ်။အဲ့ဒီဟာကိုဦးစင်ကငငယ်လေးတွေကသဖတ်ဘူးတဲ့။အဲ့ဒါလွန်ခဲ့တဲ့15နှစ်လောက်ကဦးစင်ခမဲတော်ကြီးဆုံးတယ်။ဆုံးတော့အဲ့ဒီစကားလေးကိုအမှတ်ရတယ်။အာဦးစင်ကသူများသာတရားဟောတာအဲ့တော့ငိုလိုက်ရတာကိုမပြောနဲ့သိလား။ဒါအခု15နှစ်လောက်ကြာသွားပြီဆိုတော့ဒီငိုရတဲ့အကြောင်းကိုအခုရေရေမောမောပြောနိုင်ပြီလေ။ဒါပေမဲ့အဲ့တော့အကြာကြီးတော့မငိုပါဘူး9ရက်လောက်နေတော့ဦးစင်တရားဟောနိုင်တယ်။နောက်အဖေရဲ့ဇာပနာမှာဦးစင်တရားဟောတယ်။အဲ့တော့ဦးစင်ပြောချင်တာကဘဝဆိုတာအနည်းကြီးကြည့်ရင်အလွန်ကားအဝေးကြီးကြည့်ရင်ဟာတာကားနီးတယ်ဆိုတာကို့ဖြစ်နေရင်လည်းပဲဒါနီးတဲ့သဘောပဲအဲ့ဒါဆိုရင်တော့တော်တော်အရေးကြီးတယ်ပေါ့သူများဖြစ်နေရင်တော့ဝေးတဲ့သဘောရှိတယ်နော်အဲ့ဒါဆိုရင်တော့ကြီးမောမောပဲဟုတ်လားပိတ္တတို့စဉ်းစားကြည့်နော်ဘယ်တတ္တဝါမျိုးမဆိုကို့ဖြစ်ရင်တော့ကြာပြာခတ်နေတာပဲဟုတ်လားသူများဖြစ်နေရင်တော့ထတ်တူမခံစားတာတေးကြတယ်ဘာဘက်ကရင်ဘာဖြစ်နေလဲအဲဘာဖြစ်နေလဲမသိပါဘူးဟုတ်လားဟုံမာတော့ပွက်ကြောရိုက်နေတယ်ဟုတ်လားဒီမာတော့တတောင်တတ်တာပဲနော်အဲ့ဒါဘာပြောတာတော့ဦးစင်းတို့ပြောနေတာကကို့ရဲ့နားလည်မှုနော်ပြီးဆုံးသွားတယ်ဆိုတာကိုနားလည်ရမယ်အကုန်လုံးပြီးဆုံးသွားမှာဘဝဟာဒါကြောင့်အနှစ်မရှိဘူးလို့ပြောတာမပြီးတာတခုမှမရှိဘူးလောလောဆယ်ကိုကအိတ်မက်မက်နေတယ်လို့မျိုးဟုတ်လားမျက်လက်ကြည့်နေရတယ်လို့မျိုးဒါတွေကိုကအပြေမှန်တခုကိုကောင်းကောင်းရှားမရသေးတော့မှားယွင်းမှုတွေနဲ့ဒါတွေကိုကောင်းနေထင်ပြီးတော့တံပိုးထားနေတာဦးသိန်းတို့လည်းဒီတိုင်းပဲဒီမာယာဒီဆက်ကွင်းကအခုမလွတ်သေးဘူးဟုတ်ရဲ့လားပုထုဇဉ်ဆိုတာရှိတယ်နော်သက်ကာယဒိဋ္ဌိဒီယုတ်တဏ္ဍတ်ထဲမှာငါဆိုတာမပါဘူးတကယ်တမ်းကသို့တော်ဒကာမတို့ဦးဇင်းတို့ကငါမငါအခိုင်မာဆွဲလန်းထားတယ်သိလားဒါငါဟာလေးတွေငါပစ္စည်းလေးတွေနော်အဲ့ဒီမှာဇလန်းတွေကအကုန်ရှုပ်တယ်နော်တကယ်တမ်းကသဘာဝတရားကသူ့သူရှင်းရှင်းလေးရယ်ကိုကသဘာဝတရားပေါ်မှာနားမလည်တဲ့စိတ်နဲ့ရှုပ်ထွေးနေတာသဘောပေါက်လားရှုပ်ထွေးနေတာနော်ဒီရှုပ်ထွေးနေတော့ဘာဖြစ်လို့ဆိုအကုန်လုံးလှည့်စားခံနေရတဲ့လူတယောက်လို့အမှန်အကန်သိပြီးတော့မရှိဘူးအိမ်မက်ထဲမှာလမ်းလျှောက်နေတယ်လို့မျိုးပဲဟုတ်ရဲ့လားအဲ့ဒါဘယ်ချင်းကြမှာအိယာနိုးမလို့ဆိုအရိယာဖြစ်မှာအိယာနိုးမယ်အဲ့ဒီကြမှာဘဝရဲ့လောကရဲ့အမှန်ကိုသိမယ်သူပုထုဇဉ်ဘဝမှာလောကရဲ့ဘဝရဲ့အမှန်ကိုကောင်းကောင်းမသိဘူးတချို့တော့သိအောင်ကြိုးစားနေတဲ့အရှင်ရှိတယ်ပေါ့ဟုတ်ရဲ့လားအဲ့တော့ဦးဇင်းတို့ဘာပြောနေတာတော့အေးမကောင်းတဲ့လောကဓာတ်တွေကိုလည်းမမြဲဘူးလို့မသိဘူးကောင်းတဲ့လောကဓာတ်တွေကိုလည်းမမြဲဘူးလို့မသိဘူးမကောင်းတာနဲ့ကောင်းတာဟာမတူပါဘူးတကယ်တမ်းကတော့မကောင်းတာကမကောင်းတာပေါ့ကောင်းတာကကောင်းတာပေါ့ဘယ်တူပါမလဲဟုတ်လားမတူဘူးနော်ဒါပေမဲ့သူတို့မှတူတာရှိတယ်နော်မျက်စိလဲသွားလား
ောင်းတာကကောင်းတယ်မကောင်းတာကမကောင်းဘူးမတူဘူးနော်ချီးမွမ်းတာနဲ့ကဲ့ရတာနဲ့ဘယ်တူမှမတူဒါပေမဲ့ချီးမွမ်းတာနဲ့ကဲ့ရတာမှာတူးနေတာလည်းရှိတယ်အဲ့ဒီတူးနေတာကဘာမှမဖြစ်မဲ့တူးပြီးဆုံးသွားတဲ့အချက်ဟုတ်တယ်မမြင်တာတူးတယ်နော်ဒါကြောင့်လမ်းမှာဆရာဘုရားကြီးဥဏ္ဏမာလာရဲ့တရားတော်ဥစဉ်ကောင်းနဲ့ရောက်နေတယ်ဟုတ်လားသဘာဝလက္ခဏာတဲ့တာမင်ညာလက္ခဏာတဲ့ဆရာဘုရားကြီးကလက္ခဏာနှစ်ပါးပြောသွားတယ်ဟုတ်လားအဲ့ဥစဉ်တို့လည်းပဲအင်မတန်ကြိုက်ပါတယ်အဲ့ဒီစကားလေးတွေကိုလည်းပဲအခန့်သင့်ရထက်ထက်ပြောတယ်သဘာဝလက္ခဏာဆိုတာကသဘောတရားတစ်မျိုးစီရဲ့လက္ခဏာအသီးသီးပေါ့ဆိုကြပါတို့ဒါမိမဖြစ်တယ်ဒါယောက်ျားဖြစ်တယ်မတူဘူးနော်အဲ့ဒါသဘာဝလက္ခဏာပေါ့မိမကမိမသဘာဝပေါ့လှခြင်းပဲပခြင်းပဲဖိမေလိမ့်မယ်ပြင်းမယ်ဆင်းမယ်ချက်မယ်ပြုတ်မယ်ဟုတ်လားယောက်ျားကတော့ရှာမယ်ဖွေမယ်ကြာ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 ထန်းထန်းလုံမယ်တူသလားမတူဘူးနော်ဒါပေမဲ့အဲ့ဒီမိမနဲ့ယောက်ျားမှာတူးနေတာရှိတယ်အဲ့ဒါကဘာလဲဆိုတော့မိမဆိုတာလည်းမမြဲဘူးယောက်ျားဆိုတာလည်းမမြဲဘူးနောက်တဘာဝတရားတွေကြတော့တူတယ်ပိုင်းနေမရှိဘူးလားရှိတယ်အခုလည်းပဲဒီလိုပဲလောကဒဏ်တရားတွေမတူဘူးမှန်တယ်နော်ကောင်းတာတောင်မှကြီးမွမ်းတာနဲ့လက်ရတာနဲ့တူသလားမတူဘူးဒါပေမဲ့ဘယ်အရာတွေဘလို့ပဲမတူသေးကမှုအဲ့ဒီမတူသောအရာအလုံးတို့ရဲ့တူးနေတဲ့အချက်ရှိတယ်အဲ့ဒါကဘာလို့ဆိုတော့မမြဲတဲ့အချက်ပြီးဆုံးသွားတဲ့အချက်အဲ့ဒါကိုကြတော့တာမင်ညာလက္ခဏာလို့ခေါ်တယ်တဲ့ဟုတ်လားတဘာဝလက္ခဏာကိုမြင်တဲ့ဉာဏ်ထက်တာမညာလက္ခဏာကိုမြင်တဲ့ဉာဏ်ကပူကြီးကျယ်တယ်။သဘောပေါက်လား။အခုပုထုဇဉ်တွေကသဘာဝလက္ခဏာတောင်မှကောင်းကောင်းမမြင်ဘူး။ဟုတ်လား။သဘာဝလက္ခဏာကိုတောင်ကောင်းကောင်းမမြင်ဘူး။နော်။ဆိုကြပါစို့မြင်လဲအပေါ်ယံပဲကောင်းတာဆိုရင်လူချင်းစရာကောင်းတယ်မကောင်းတာဆိုရင်မုန်းစရာကောင်းတယ်ဒီလောက်ပဲမြင်ထားတယ်။အဲ့ဒီတော့အကုန်ရှုပ်ကုန်တာပေါ့ဟုတ်လား။အဲ့ဒီမတူညီတဲ့သဘာဝတရားတွေမှာတူညီတဲ့လက္ခဏာတာမညာလက္ခဏာရှိတယ်။အဲ့ဒါကဘာလဲ။ပြီးဆုံးသွားတယ်၊ပျက်စီးသွားတယ်ဆိုတဲ့အချက်ပဲ။အဲ့ဒီအချက်ကိုမြင်လို့ရှိရင်ကောင်းတဲ့လောကဓာတ်နဲ့တွေ့လည်းပဲအစွန်းတစ်ဖက်ကိုမရောက်။မကောင်းတဲ့လောကဓာတ်နေနဲ့တွေ့လည်းပဲအစွန်းတစ်ဖက်ကိုမရောက်ဘူး။အဲ့ဒါမြတ်စွာဘုရားကအတိညာဉ်ရှိတဲ့အရိယာသာဝကဖခင်ရဲ့တပည့်တရားဓမ္မတွေကိုကြားဘူးနာဝရှိတဲ့ဘုဒ္ဓတနဲ့ပြည့်စုံတဲ့ဉာဏ်ကြီးတဲ့ပုဂ္ဂိုလ်တွေကြတော့လောကဓာတ်နဲ့သူတို့လည်းတွေ့ပါလေတဲ့။ဒါပေမဲ့သူတို့ကအဲ့ဒီလောကဓာတ်တရားတွေရဲ့တာမညာလက္ခဏာလို့ပြောရမယ်။မမြဲတဲ့သဘော၊ချင်းရတဲ့သဘော၊မဆိုးမပိုင်တတဲ့သဘောဒါတွေဟာအကြောင်းကြောင့်ဖြစ်လာတဲ့အကျိုးတရားမျှပဲ။အရှင်ကုံတော့ရက်ဆိုင်သွားကြတာကြီးပဲပြီးဆုံးသွားကြတာကြီးပဲလို့အဲ့ဒီအချက်ကိုသူတို့ကောင်းကောင်းသဘောပေါက်တယ်တဲ့နော်သဘောပေါက်တဲ့အတွက်ကြောင့်လောကရန်ပု္ပ္ပာကိုသဘောပေါက်တဲ့အတွက်ကြောင့်သူတို့မှာအလောဘအဒေါသအမောဟဆိုတဲ့ဟုတ်လားကောင်းတဲ့စိတ်တဲ့အဖြေတွေပဲထွက်လာတယ်ဟုတ်လားဟောပုထုဇဉ်တွေဦးဇင်းတို့မိုက်မဲတဲ့လူတွေကြတော့ဒီလောကရန်ရဲ့ပု္ပ္ပာအဖြေကိုကောင်းကောင်းသဘောမပေါက်တဲ့အတွက်ကြောင့်အဖြေတွေကဘာတွေထွက်အောင်ဆိုလောဘဒေါသဆိုတဲ့အဖြေတွေပဲထွက်လာတယ်အဖြေမှားတွေပဲထွက်လာတယ်ကလေးပြောတာနားလည်လားမသိဟင်ဟင်ဒကမကြီးတွေနော်အဲ့တော့အဖြေမှန်ထွက်အောင်ဟုတ်ရလားလောဘမဖြစ်ခြင်းဒေါသမဖြစ်ခြင်းတနည်းအားဖြင့်ပညာထွက်ခြင်းပညာဖြစ်ခြင်းပေါ့နော်အသိပညာပဲသူကဖြစ်သွားလားဟုတ်လားတွေ့ကြုံရတဲ့ကုံချမ်းကတော့အတူတူပဲနော်နော်မိုက်တဲ့လူကအဲ့ဒီကုံချမ်းပေါ်ကနေပြီးတော့မိုက်မဲမှုနဲ့ထုတ်လိုက်တော့လောဘဒေါသအဖြေထွက်တယ်နော်ဉာဏ်ရှိတဲ့လူကြတော့အဲ့ဒီကုံချမ်းကိုပဲအကြောင်းပြုပြီးတော့ပညာဆိုတဲ့အသိဉာဏ်ပဲထွက်တယ်လောကကြီးအကြောင်းသိသွားတယ်နားလည်သွားတယ်ပညာထွက်လာတော့မဖြစ်တော့ဆိုတော့ဆောတော်ကပြောခဲ့တယ်နော်အသိဉာဏ်ပညာဆိုတာတန်ဖိုးအကြီးဆုံးဘာလို့ဆိုဒုက္ခတွေကိုနေကုန်းချုပ်ပေးနိုင်လို့ဒုက္ခတွေကိုတတ်တာသွားစေနိုင်လို့တကယ်တတ်တာရရစေတာကအသိဉာဏ်ရှိမှတတ်တာရရစေတာဟုတ်ရလားအဲ့ဒီအသိဉာဏ်ဆိုတဲ့အဖြေမှန်တစ်ခုကိုထွက်ချင်တယ်ဆိုလို့ရှိရင်တွေ့ကြုံလာတဲ့လောကဓာတ်တွေဟာမမြဲဘူးဆိုတဲ့ကောင်းကောင်းသဘောပေါက်ဖို့လိုတယ်ဟုတ်ရလားအဲ့ဒီတာမညာလက္ခဏာကိုကောင်းကောင်းသဘောပေါက်ဖို့လိုတယ်ဟုတ်ရလားအဲ့ဒါဆိုလို့ရှိရင်လောကဓာတ်ရဲ့အပေါ်မှာနားလည်မှုရတဲ့အတွက်ကြောင့်အဖြေမှန်ထွက်သွားတယ်မကောင်းဘူးလားကောင်းတယ်နော်အေးအဲ့ဒါလိုမျိုးကောင်းတဲ့လောကဓာတ်နဲ့တွေ့လည်းပဲလောဘမဖြစ်မကောင်းတဲ့လောကဓာတ်နဲ့တွေ့လည်းပဲဒေါသမဖြစ်ဖဲနဲ့အဖြေမှန်ထွက်ချင်းဒီပင်လည်းမတုံဘူးမလှုပ်ဘူးလို့ဆိုတယ်တဲ့အဲ့ဒါတရားမတော်ဦးဇင်းတို့ပုထုဇဉ်တွေမှာတော့ဝိပဿနာတရားရှုနေတဲ့အချိန်နော်ယောနိတော်မနတိကာရနဲ့တင့်တယ်လျှောက်ပတ်စွာနှလုံးသွင်းဆင်ခြင်နေတဲ့အချိန်မျိုးမှာဆိုရင်တော့အဲ့ဒီလိုသဘောမျိုးလေးပါပါလေးတော့မဖြစ်ဘူးလားဖြစ်တော့နည်းနည်းတော့ဖြစ်မှာပေါ့ဟုတ်လားဒါကြိုးစားရင်ကြိုးစားတော့ဖြစ်မှာပဲနော်အေးဟောယဟနာကြီးတွေကတော့ယာနုမိဖြစ်သွားတာပေါ့ဟုတ်လားဒီလိုမှမစင်စားဘူးအမှန်တိုင်းမတွေးဘူးဆိုရင်တော့တွေ့တိုင်းတွေ့တိုင်းလောကဓာတ်နေနဲ့တွေ့တိုင်းသူ့မှာကြာရှုံးနေတယ်အမြဲတမ်းအရှုံးဖြစ်ပဲဒီနေရာမှာဦးဇင်းတို့ဖြည့်ဆွတ်ပြီးတော့ပြောချင်တာတစ်ခုရှိတယ်လောကဓာတ်ဆိုလို့တိတိတာတာထင်းထင်းရှားရှားကြီးငါရမှမရမှဟုတ်လားကဲရခံရမှကြီးမွန်းခံရမှမစင်ရလို့မှချမ်းသာလို့မှလောကဓာတ်လို့မထင်နဲ့အဲ့ဒါကတော့လောကဓာတ်အကြီးကြီးတွေပေါ့ဟုတ်လား
အခုအသက်ရှူနေသည်မြတ်အချိန်နဲ့မြတ်လောကရန်ကတွေ့နေအဲ့ဒီအချက်ကိုတော့သဘောပေါက်သိခြင်းနဲ့ဟုတ်လားအခုလည်းပဲလောကရန်တွေ့နေတာပဲဘာလောကရန်ဖြစ်မလဲဆိုတာကတော့ပိဋကတွေ့ရဖို့မှမူတည်မယ်ဟုတ်လားအာဘုန်းကြီးကတရားဟောတာနည်းနည်းရှင်းနေပြီဆိုရင်တော့အဲ့ဒါမကောင်းတဲ့လောကရန်တွေ့နေသဘောပေါက်လားအာတရားကသဘောဝကြတယ်ဘုရားဟောတာမြတ်တော်တော်ကောင်းတယ်ဆိုရင်တော့ကောင်းတဲ့လောကရန်နဲ့တွေ့နေဟုတ်ရဲ့လားဒါကတော့ဦးသိန်းကအသေးစိတ်လေးပြောကြည့်တာနော်သမင်းစားတဲ့အချိန်မှာတော့မကြိုက်တာဝါရဲ့နေရင်ဒါမကောင်းတဲ့လောကရန်တွေ့တာပဲလေဟုတ်ရဲ့လားအဲ့တော့အသေးလေးတွေကအချိန်နဲ့အမျှတွေ့မနေဘူးလားတွေ့နေတယ်ဟုတ်လားအဲ့ဒီအသေးလေးတွေကိုဖြတ်သန်းနိုင်မှအကြီးကြီးနေတဲ့တွေ့ရင်ပြေလည်လိမ့်မယ်အဲ့ဒီအချက်ကိုပြောရင်တော့ဒီအသေးလေးတွေကိုဦးစားပေးပြီးတော့ပြောနေတာအခုဒကာမတို့ဦးစင်းတို့တွေကအသေးလေးတွေကိုတိတ်ထက်မတွက်နော်အသေးလေးတွေထွက်မလို့တော့ထစ်ခနဲ့သူများကတခွန်းလောင်ပြောလိုက်ရင်ဒိုင်းနဲ့ကိုကစိတ်တူပြီဟုတ်လားအဲ့တော့အကြီးကြီးကဲ့ရတာနဲ့ကြုံရင်တော့အဲ့ဒါမနေနိုင်မထိုင်နိုင်အောင်ဆွေးဆွေးခုံနေတော့မှာပဲဟုတ်လားနည်းနည်းလေးအဲဒုက္ခလေးနဲ့တွေ့တာတောင်မှစိတ်ထဲမှာမသက်သာဘူးဆိုအကြီးကြီးဒုက္ခနဲ့တွေ့ရင်ဘယ်လိုနေမလဲပူဆိုးမှာပေါ့နော်ချင်းကြိုက်တာတောင်စိတ်တူနေတယ်ဆိုရင်တော့ယောဂဝေဒနာပြင်းပြင်းထန်ထန်ဖြစ်နေရင်တော့ဘယ်လိုနေမလဲပူဆိုးမှာပေါ့အဲ့ဒီအချက်ကိုကောင်းကောင်းနားလည်ထားဖို့လိုတယ်ဒါကြောင့်ငါလစ်ကျင့်မယ်လောကဓာတ်အကြီးကြီးနဲ့တွေ့လို့ရှိရင်ငါခံနိုင်ရင်ရှိအောင်ခုတွေ့ကြုံနေရတဲ့နေတတူကတွေ့နေတဲ့အချိန်နဲ့မျှတွေ့နေတဲ့လောကရန်လေးတွေနဲ့တွေ့ရင်ငါရင်ဆိုင်နိုင်အောင်နော်လောဘဖြစ်စရာနဲ့ကြုံလဲလောဘမဖြစ်အောင်ဒေါသဖြစ်စရာနဲ့ကြုံလဲဒေါသမဖြစ်အောင်စိတ်တူစရာနဲ့ကြုံလဲစိတ်မတူအောင်ငါလက်ကျင့်ကြည့်မယ်အဲ့ဒါဆိုရင်ဘဝကတော်တော်အသေးပဲရှိမယ်နော်နော်ဘုလိုကတော့သူကအစုံလန်းကြီးပဲလေဘာမှသိပြီးတော့ခဲရင်တာမဟုတ်ဘူးအာယုံဆွဲရအောင်လိုက်သွားမှာပဲအာယုံကအနေအိဋ္ဌာယုံအနေနဲ့ဟေ့မင်းလောဘဖြစ်လိုက်ဆိုရင်ဘဝဖြစ်လိုက်မှာပဲဘာမှလည်းမကြိုးစားရဘူးလေဟုတ်လားအနိဋ္ဌာယုံစိတ်တူစရာအယုံတွေကကိုင်မင်းကနဲ့တွေ့ပြီးဒေါသဖြစ်တော့ခိုင်းစရာကုန်လို့တန့်ပြီးတော့ဒေါသဖြစ်တာပဲသူဆွဲရလိုက်တော့လားဒါကဘာမှခင်းရင်းတဲ့ကိစ္စမဟုတ်ဘူးအစုံလန်းကြီးလေဟုတ်ရလားအမြဲတမ်းအာယုံတွေကအကဲဆန်းနေတယ်နော်ဒကာကြီးတို့ဒကာမကြီးတို့ဦးစင်းတို့အဲ့ဒီအာယုံတွေကပဲလောကဓာတ်လို့ပြောလို့မရဘူးလားရတယ်မြင်ရတာတွေမျိုးစုံရှိတဲ့ကြားရတာတွေမျိုးစုံရှိတဲ့နားရတာထိရတာတွေ့ရတာမျိုးစုံမရှိဘူးလားအဲ့ဒီအာယုံတွေကိုအကြမ်းမြင်ခွဲရင်တော့အိဋ္ဌအနိဋ္ဌလို့ကောင်းတဲ့အာယုံရယ်မကောင်းတဲ့အာယုံရယ်လို့နှစ်မျိုးရှိမှာပေါ့ဟုတ်လားအိဋ္ဌာယုံတွေကလည်းအကဲဆန်းတာပဲ။ကဲမောင်မင်းကြီးသားမောင်မင်းကြီးသမီးမင်းတို့တော့ငါနဲ့တွေ့ပြီ။အဲ့ဒါမင်းတို့ငါ့ကိုအကြောင်းပြုပြီးတော့လိုချင်တဲ့ဆွဲလန်းတဲ့လောဘတွေဖြစ်မလား။ဒါမှမဟုတ်မင်းငါ့ကိုသိမြင်နားလည်ပြီးတော့ပညာတရားဖြစ်အောင်လုပ်မလား။အကဲမဆန်းဘူးလား။ဘလို့ဖြစ်ထုတ်မတော့ကိုယ်စွမ်းပေါ်မှာမူတည်တယ်နော်။အဲ့ဒါအမြဲတမ်းအချိန်နဲ့အမျှမေးခွန်းထုတ်နေတာ။ဘဝဆိုတာပြဿနာဆိုတာအဲ့ဒါပဲ။ဟုတ်လား။ပြဿနာဒါအင်မတန်လေးနေတဲ့ပြဿနာပေါ့နော်။အိဋ္ဌာယုံတွေကလည်းကိုယ့်ကိုပြဿနာတက်အောင်လုပ်နေတာ။အဲ့လောဘဖြစ်ရင်တော့ပြဿနာပိုးရှုပ်ထွေးသွားလိမ့်မယ်ဟုတ်ရလားအနိဋ္ဌာယုံကလည်းကိုယ့်ကိုမေခွန်းထုတ်နေတာပဲတခုခုဆုံးဖြတ်ခိုင်းနေတာပဲနော်ပြဿနာရှားနေတာပဲအကဲဆန်းနေတာပဲမင်းငါနဲ့တွေ့ပြီမကြည်မနှက်နဲ့စိတ်တူတဲ့ဒေါသတွေပဲဖြစ်မလားဒါမှမဟုတ်မင်းငါကိုသိမြင်နားလည်ပြီးတော့သိခံခြင်းခန္တီတို့ဟုတ်လားအကျိုးလိုလားခြင်းမေတ္တာတို့သိမြင်နားလည်ခြင်းပညာတို့ဒါတွေဖြစ်အောင်လုပ်မလားကဲမင်းကြိုက်တဲ့လမ်းရွေအစုံလမ်းရရင်လိုက်ရင်တော့လွယ်လွယ်လေးပေါ့နော်အေးမကောင်းတာနဲ့တွေ့တော့မိုက်လိုက်ရုံပဲကောင်းတာနဲ့တွေ့တော့ကြိုက်လိုက်ရုံပဲဟုတ်လားလွယ်လွယ်လေးနော်အေးဒါပေမဲ့လွယ်တဲ့နည်းကတော်တော်နောက်ပိုင်းမှာအခြေအနေဆိုးတယ်ဟုတ်ရဲ့လားဒါကြောင့်ကောင်းတဲ့လောကဓာတ်နဲ့တွေ့တွေ့မကောင်းတဲ့လောကဓာတ်နဲ့တွေ့တွေ့ကောင်းတဲ့အာယုံနဲ့ပဲတွေ့တွေ့မကောင်းတဲ့အာယုံနဲ့ပဲတွေ့တွေ့ဟုတ်ရဲ့လားအဲ့ဒါတွေရဲ့သဘောကိုကောင်းကောင်းနားလည်ပြီးတော့နော်ຢာကဒေါသမဖြစ်အောင်ပညာတရားဖြစ်အောင်မေတ္တာတရားဖြစ်အောင်ခန္တီတရားဖြစ်အောင်ကြိုးစားနိုင်မယ်ဆိုရင်တော့ဒါအင်မတန်ကောင်းတဲ့အဖြေထွက်တယ်ပေါ့ဟုတ်ရဲ့လားအဲ့ဒါပညာရှိသူတို့ကောင်းတို့ရဲ့လောကဓာတ်ကိုရင်ဆိုင်တဲ့နေပေါ့အဲ့တော့ဦးဇင်းပြောချင်တာအရေးအကြီးဆုံးကတော့လောကဓာတ်ဆိုတာအကြီးကြီးတွေအတွင်းမှာလောကဓာတ်လို့မထင်စေချင်တာပါပဲဟုတ်လားအမြဲတမ်းအချိန်နဲ့အမျှလောကဓာတ်ဆိုတာတွေ့နေတယ်ဟုတ်လားလောကဓာတ်တွေ့နေတယ်ငါ့ကိုအကဲဆန်းနေတယ်အဲ့ဒီလောကဓာတ်ကိုငါဘယ်လိုစိတ်ဓာတ်နဲ့ရင်ဆိုင်ဖြတ်သန်းမလဲဆိုတာကိုကောင်းကောင်းနားလည်ထားရမယ်ဟုတ်ရဲ့လားအဲ့တော့ဘိသက်ပေါင်းသူတော်ကောင်းတို့တရားကနည်းနည်းမြန်းနဲ့သွားသလားဦးဇင်းကတော့နဲ့တယ်လို့မထင်ပါဘူးနော်ဘာလို့ဆိုလူတိုင်းမှာဉာဏ်ရှိတယ်နော်ဒါနေတိုင်းဟိုစဉ်းစားရမယ်အဆင်ပြေအောင်လုံနီးကင်နီးလေးတွေဒါဦးစင်းတို့ဒေသနာနဲ့အညီပြောကြည့်တာဟုတ်ရဲ့လားဒါဦးစင်းတို့လည်းပဲဟိုကိုတရားကိုကိုပြန်ပြီးတော့နားထောင်ရင်းနဲ့ဒါအသိဉာဏ်လည်းပဲထိုက်တဲ့လောက်တိုးတာပေါ့ဟုတ်ရဲ့လားပိသက်ပေါင်းသူတော်ကောင်းတို့လည်းပဲဒါလောကဓာတ်ကတော့တွေ့မှာပဲလေတွေ့မှာပဲဆိုတာထက်တွေ့နေတာပဲလေဆိုတာကိုပို့ပြီးတော့သဘောပေါက်စေချင်တာတွေ့မှာဆိုတာကစောင့်နေရတဲ့သဘောရှိတယ်အကြီးကြီးတွေ့မှာကလောကဓာတ်လို့ထင်တာကိုဟုတ်လားအခုပြောချင်တာကအဲ့ဒီတွေ့မှာဆိုတာထက်အခုကိုတွေ့နေတာအမြဲတမ်းတွေ့နေတာဆိုတာကိုပြောချင်တာဟုတ်ရဲ့လား
တော့အဲ့ဒီလောကဒဏ်ကိုတွေ့နေတဲ့လောကဒဏ်ကိုလောကဒဏ်မှာနားလည်ပြီးတော့ဂျင်းဆိုင်အောင်ဖြတ်တဲ့နဲ့နီးကတော့သောတော်ကပြောတဲ့အတိုင်းကောင်းကောင်းမှန်မှန်ကန်ကန်သဘောပေါက်တဲ့နီးပေါ့ဟုတ်လားအေးအဲ့ဒါကိုဦးဇင်းတို့လက်တွေ့ကြကြကျင့်သုံးကျင်နေဆိုရင်တော့သတိပဋ္ဌာန်နီးကိုအားကိုးကြရမှာဟုတ်လားဘာပဲဖြစ်ဖြစ်ဖြစ်တိုင်းဖြစ်တိုင်းနော်ဖြစ်ပေါ်တိုင်းဖြစ်ပေါ်တိုင်းအမှတ်တတိကြီးကြီးနဲ့ကောင်းကောင်းနားလည်အောင်ကြိုးစားရမှာဟုတ်လားအဲ့ဒါလိုနားလည်အောင်ကြိုးစားတဲ့ကိုယ်ခန္ဓာရဲ့အကြောင်းကိုကိုယ်အမှန်တိုင်းသိအောင်ကြိုးစားတဲ့ဒီတတိပဋ္ဌာန်နီးကိုတကယ်ကြိုးစားပြီဆိုရင်တော့เนาะမြတ်စွာဘုရားကတတိပဋ္ဌာန်ရဲ့အကျိုးတရားတွေကိုဟောထားတာရှိတယ်လေခုနှစ်မျိုးတောင်ဟောထားတာရှိတယ်เนาะဒါလေးဏိကုံးချုပ်ပြောပြီးရင်ဥဒင်တရားအဆုံးသတ်မယ်ဟုတ်လားတတိပဋ္ဌာန်တရားကိုပွားများတယ်တတိပဋ္ဌာန်ဆိုတာကာယ ानु ပဒနာတတိပဋ္ဌာန်ရှိတယ်ခန္ဓာကိုယ်ရဲ့သဘောတဘာဝအမှန်ကိုသိတာပေါ့ဝေဒနာ ानु ပဒနာတတိပဋ္ဌာန်ရှိတယ်ခံစားချက်တွေကိုအမှန်တိုင်းသိတာပေါ့เนาะဒါပြီးစိတ်တ ानु ပဒနာတတိပဋ္ဌာန်ရှိတယ်စိတ်တည်ရဲ့သဘောကိုအမှန်တိုင်းသိတာပေါ့လုတ်ပြီးတော့ရှုတာမဟုတ်ဘူးเนาะဖြစ်နေတာကိုဖြစ်နေတဲ့အတိုင်းလေးယိုယိုလေးသိတာခုထိုင်းနေရင်လည်းထိုင်းနေတယ်လို့သိတယ်ထိုင်းနေတဲ့ပုံလေးကိုအာယုံပြုတ်ပြီးတော့ထိုင်းနေတယ်လို့သိတယ်အဲ့ဒါတတိပဋ္ဌာန်ပဲထိုင်းနေတယ်လို့သိပါမယ်ရင်ဘာဖြစ်လာမလို့ဆိုညောင်းတာတွေပူတာတွေကြိုက်တာတွေဒါတွေလည်းသိလာမယ်ဒါလည်းတကယ်အရှိတရားပဲမဟုတ်လားသဘောပေါက်တယ်နော်အေးအဲ့ဒီထဲမှာဘာခံရခက်တယ်ခံရခံလို့ကောင်းတယ်ဆိုတာလည်းရှိမယ်ဒါဝေဒနာသဘောတွေပဲဟုတ်ရဲ့လားအဲ့ဒါကိုကိုကသိပါများလို့ရှိရင်ဘလို့ဖြစ်လာတုံးဆိုတော့ခန္ဓာကိုယ်ပေါ်မှာဘာတွေပဲဖြစ်ဖြစ်ပြီးဆုံးသွားတယ်ချုပ်ပြောက်သွားတယ်နောက်ထပ်အစ်စ်သဘောတရားတစ်မျိုးတွေထပ်ဖြစ်တယ်အဲ့ဒါလည်းပြီးဆုံးသွားတယ်လို့အဲ့ဒီအတိကိုရမယ်အဲ့ဒီအတိကြတော့လောကဏာကိုရင်ဆိုင်နိုင်တဲ့အတိဖြစ်သွားတယ်ဟုတ်လားဒါပေမဲ့အဲ့ဒီအတိကိုရအောင်ဘယ်လိုလုပ်ရမှာလို့ဖြစ်တိုင်းသောခန္ဓာရဲ့သဘာဝကိုသိအောင်ကြိုးစားရမယ်အဲ့ဒါလုံမရှိရဘူးเนาะသူရှိနေတဲ့အတိုင်းအမှန်အတိုင်းလေးသိအောင်ကြိုးစားမယ်ယိုယိုလေးဟုတ်လားဝင်လေထွက်လေရှုတယ်ဆိုရင်လုံလည်းမရှိနဲ့ထိနေတဲ့သဘောလေးသိလိုက်သိပေါ့ဝင်လည်းသိထွက်လည်းသိထီတိုင်းထီတိုင်းတိပေါ့ဟုတ်လားအောက်ကတင်မားနဲ့ကြံတဲ့ထီနေတာလည်းရှိတယ်တိပေါ့လက်လက်ချင်းထီနေတာရှိတယ်တိပေါ့အဝတ်နဲ့ခန္ဓာနဲ့ထီနေတာရှိတယ်တိပေါ့ထီတာတွေတကူလုံးမှာအများကြီးရှိတယ်နောက်ကိုကစူးစမ်းကြည့်ရင်ဟာတိကြရတွေကိုအများကြီးပါလားလို့တိလာလိမ့်မယ်ဒါရုပ်ပိုင်းဆိုင်ရာကိုပြောတာနော်အဲ့ဒါကာယ ानु ဘသနာသတိပဋ္ဌာန်ပဲနော်တိပါများလို့ရှင်ဟာဟိုနားကတစ်မျိုးဖြစ်ဒီနားကတစ်မျိုးဖြစ်ကောင်းတာတွေရောမကောင်းတာတွေရောခံစားချက်တွေအမျိုးမျိုးရှိတယ်ဟုတ်လားအဲ့ဒီဟာတွေကိုလည်းလိုက်ပြီးတော့အမှန်တိုင်းသိခန္ဓာချက်လည်းမမြဲဘူးဆိုတာနောက်တော့သဘောပေါက်သွားမယ်အဲ့လိုမမြဲဘူးလို့သိရင်နေရထိုင်ရတာတော်တော်တက်တာနဲ့ပေါ့ဟုတ်လားပြီးတော့ပါတော့စိတ်တွေဘာတောင်တွေးမြောက်တွေးအစင်မြင်တာလည်းပါရဲ့အစင်နေတာလည်းပါရဲ့ပူလောင်တာတွေလည်းပါရဲ့အေးချမ်းတာတွေလည်းပါရဲ့အမျိုးမျိုးစိတ်ထဲမှာအတွေးတွေမရှိဘူးလားရှိတယ်နော်ဒါအကျဉ်းချင်းပြောရအောင်ဟုတ်ရဲ့လားအဲ့ဒါလို့တတိပဋ္ဌာန်တရားခန္ဓာရဲ့သဘာဝကိုအမှန်တိုင်းသိမြင်နားလည်အောင်ကြိုးစားတဲ့အလုပ်ပေါ့ဟုတ်လားအဲ့ဒါကိုကြိုးစားတယ်ဆိုလို့ရှိရင်မြတ်စွာဘုရားကအကျိုးတရားဘယ်နှမျိုးရမလို့ပြောတာခုနှစ်မျိုးရမလို့ပြောတာလေအင်မတန်မြတ်လို့ဇာကောင်းတယ်နော်ပထမကဘာလို့ဆိုတော့တတ္တန္တဝိတုဒ္ဓိယတတ္တဝါတို့ရဲ့စိတ်တန်တံမှာညင်နွမ်းနေစေတဲ့ကိရိတာတရားတွေအကုန်လုံးကင်းပြီးတော့တန်ရှင်းဖြူစင်သွားမယ်တဲ့စိတ်ဓာတ်တန်ရှင်းဖြူစင်ခြင်းတယ်ဆိုလို့ရှိရင်တတိပဋ္ဌာန်ကိုပွားတဲ့နော်တတိပဋ္ဌာန်ပွားရင်မကောင်းတဲ့စိတ်အညစ်အကြေးတွေတန်ရှင်းသွားမယ်မနာလိုတာတွေဝန်တိုတာတွေဟုတ်လားပြီးတော့မကျေနပ်တာတွေဆွဲလန်းတာတွေမမောတာတွေအတ္တကြီးတာတွေမာနကြီးတာတွေမကောင်းတဲ့မုန်းစရာကောင်းတဲ့စိတ်အကြီးအသေးတွေအကြီးသေးလို့တောင်ပြောတော့စိတ်အညစ်အကြေးတွေဟုတ်လားအဲ့ဒါတွေပဲဖြစ်သွားမှာလို့တန်ရှင်းဆင်ကျေသွားမယ်တဲ့နောက်ပြီးတော့သောကပရိဒေဝနာတမတိတ်ကမာရတဲ့စိုးရင်ချင်းနဲ့ငိုကြွေးချင်းကိုလွန်မြောက်သွားလိမ့်မယ်တဲ့အင်မတန်ရချင်စရာကောင်းတယ်နော်စိုးရင်စရာငိုကြွေးစရာအဲ့ဒါတွေကိုတွေ့လာတဲ့အခါမှာမစိုးရင်ပဲနဲ့ငိုကြွေးပဲနဲ့ထိန်းနိုင်လိမ့်မယ်ဒီနေ့တွေ့မှာတော့စိုးရင်တရားတွေငိုကြွေးတရားတွေကဟမ်တရားကြီးမိုင်းမြတ်အဲ့ဒါကိုနားလည်ထားတယ်မို့လားနောက်တစ်ချိန်ချိန်မှာတွေ့မှာတော့ဒကာဓမ္မတို့ဦးဇင်းတို့ကပျက်စီးမဲ့အရာကြီးကိုဆွဲလန်းမိထားတာကိုဗျအဲ့ဒါကိုမစွန့်နိုင်သေးတဲ့မြစိုးရင်တရားတွေကတော့တွေ့ရလိမ့်မယ်ငိုကြွေးတရားတွေကတော့တွေ့ရလိမ့်မယ်အဲ့ဒီအချိန်မှာစိုးရင်မှုမရှိအောင်ငိုကြွေးမှုမရှိအောင်ခုတည်းကစမ်းပြီးတော့သတိပဋ္ဌာန်ကိုဝါမျှထားနော်ခန္ဓာကိုယ်ကြီးကအခြေအနေကတော့တကက်ဆိုးတဲ့ဘက်ကိုဥတည်နေတာသိကြတယ်ဗျာလက်ခံရလားတကယ်ဆိုးတဲ့ဘက်ကိုဥတည်နေတာဘယ်သူမှတတ်တာကိုမရှိဘူးဘယ်သူမှရှောင်လို့တိမ့်လို့မရနိုင်ဘူးအဲ့ဒီလမ်းကြောင်းကြီးကစောင်းပေမှာမဟုတ်တိမ့်ပေမှာမဟုတ်လွှဲလို့မရဘူးဖယ်လို့မရဘူးဘယ်လိုရင်ဆိုင်မလဲဒါကိုပဲအဖြေရှာရနော်နန်းရံနဲ့ခေါင်းနဲ့ကတော့ဝင်းဆောင်မှတေးကြတယ်ဘယ်လိုခံနိုင်ရရှိအောင်လုပ်မလဲဒါပဲစဉ်းစားရမယ်မဆောက်အောင်လုပ်လို့မရဘူးနော်ပျက်စီးမှုဆိုတာကြီးကိုဦးစင်ကတင်စားပြောတာနော်အေးအဲ့ဒီပျက်စီးမှုကတေးကြဖို့တွေ့မှာအဲ့တော့တတ်တာချင်းရင်တော့ပျက်စီးတာကြီးကိုမပျက်စီးအောင်လုပ်ဖို့ဆိုတာဘယ်လို့မှမဖြစ်နိုင်ဘူး။ဖျားလည်းမတက်နိုင်ဘူး။အဲ့တော့ဘယ်လိုလုပ်မလို့ဆိုဆွဲလန်းမှုမရှိအောင်လုပ်တဲ့နည်းပဲကြိုးစားရ။ဆွဲလန်းမှုမရှိရင်ပျက်စီးတဲ့ကိစ္စမရှိဘူး။သဘောပေါက်လား။
နော်ဒကာတော်မတို့အင်မတန်ဦးဇင်းတို့အရေးပါတဲ့စကားတွေဒီနေ့ပြောမိနေတယ်ဗျာရည်ရွယ်ချက်မရှိဘဲနဲ့ဟုတ်လားအေးအဲ့တော့တကယ်တွေ့မဲ့ကိစ္စတွေကတော့ရှောင်လို့မရတာသိကြတယ်နော်အဲ့ဒါတက်တာအောင်ဘယ်လိုလုပ်မလို့မဆွဲလန်းဖို့ဆွဲလန်းမှုနည်းအောင်ကြိုးစားဖို့ဒါပဲရှိတယ်အဲ့ဒီကိစ္စကြီးကတော့တွေ့ကိုတွေ့ဦးဇင်းစိတ်ကူးရင်တော့တခွင်းမှမပါဘူးနော်အဲ့တော့ဦးဇင်းတို့စိုးရင်စရာငိုကြွေးစရာတွေဟာတွေ့ပါလိမ့်မယ်အဲ့ဒီအချိန်မှာစိုးရင်မှုငိုကြွေးမှုမရှိအောင်ဘယ်လိုလုပ်မလို့တတိပဌာန်းဤကိုအာကိုရမယ်တတိပဌာန်းဤသည်ဆွဲလန်းမှုကိုနည်းစေတဲ့ဤပဲနောက်ဆုံးဆွဲလန်းမှုကင်းသွားစေတဲ့ဤပဲအမှန်တိုင်းသိတော့ဆွဲလန်းမှုကင်းသွားတာပေါ့နည်းသွားတာပေါ့ဒီသဘောပါပဲဟုတ်လားအဲ့တော့စိတ်ရဲ့အငြိအကြီးကင်းမယ်စိုးရင်စရာငိုကြွေးစရာတွေ့ရင်စိုးရင်မှုငိုကြွေးမှုကိုလွန်မြောက်သွားမယ်နောက်ပြီးတော့ဒုက္ခဒေါမနတဏ္ဍအထင်ကမာရတဲ့စိတ်ဆင်းရဲခြင်းကိုဆင်းရဲခြင်းတွေခြုံငိမ့်သွားမယ်တဲ့ကဲနော်စိတ်ဆင်းရဲခြင်းကိုဆင်းရဲခြင်းတွေခြုံငိမ့်သွားမယ်တဲ့စိတ်ထဲမှာလည်းတတ်တာမှုရမယ်ကိုယ်ထဲမှာလည်းတတ်တာမှုရမယ်တချို့တတိပဌာန်းအားထုတ်လို့ခန္ဓာကိုယ်ယောဂါတွေပြောက်တာလည်းရှိတယ်။ကိုယ်ဆင်းရဲခြင်းငြိမ်းခြင်းကိုရှုထောင့်တဲ့မျိုးကလည်းပြောတာပေါ့ဟုတ်လား။အေးစိတ်ဆင်းရဲငြိမ်းနေဆိုတာလည်းမှန်တယ်နော်။စိတ်ထဲမှာနေသာထိုင်သာဖြစ်ကိုဖြစ်တယ်တတိပဌာန်းလေးကိုအားထုတ်လို့ရှိရင်ဟုတ်ရလား။အဖြေရှိတယ်နော်ဒကာဓမ္မတို့ဦးဇင်းတို့ဟုတ်လား။အေးအဲ့တော့ဒုက္ခဒေါမနတတွေချုပ်ငြိမ်းသွားလိမ့်မယ်။နော်ပြီးတော့ပါတော့ညာယတအဓိကမာယနိဗ္ဗာန်တသစ္စိကိရိယာယအရိယမဉ္ဇဉ်ကိုရပြီးတော့နိဗ္ဗာန်ကိုမျက်မှောက်ပြုရလိမ့်မယ်တဲ့။ဒါကတော့ဦးဇင်းတို့အဆုံးစုံပန်းတိုင်ကိုပြောတာပေါ့ဟုတ်လားအေးသစ္စာလေးပါးတရားသိမြင်အရိယာသူတော်စင်အဖြစ်ကိုရောက်မယ်ပေါ့နောက်ဆုံးဒုက္ခအလုံးချုပ်ငြိမ်းမယ်ပေါ့ဟုတ်လားဒါကြောင့်တတိပဋ္ဌာန်းနီးနဲ့နေတတူဝါတွေ့ကြုံနေရတဲ့အချိန်တိုင်းတွေ့ကြုံနေရတဲ့လောကဓာတ်တရားတွေကိုရင်ဆိုင်ဖြတ်သန်းနိုင်အောင်ကြိုးစားရမယ်ဟုတ်လားမကောင်းတာမှလောကဓာတ်မဟုတ်ဘူးကောင်းတာဟာလည်းလောကဓာတ်ပါဒီအချက်တွေကိုဦးဇင်းပြန်ပြီးတော့ဏိကုံးချုပ်တော့မယ်နော်ဦးဇင်းတရားဟောတာ45မိနစ်တောင်ရှိသွားပြီနော်နာယူဝက်လောက်မှန်းထားတာ45မိနစ်ရှိသွားပြီဟုတ်လားအဲ့တော့ဒကာတော်မတို့ဦးဇင်းတို့ဘဝအတွက်တကယ်အသုံးတည့်လိုက်မယ်လို့လည်းဦးဇင်းယုံကြည်ပါတယ်ဟုတ်ရလားဒါကြောင့်ဦးဇင်းပြောခဲ့တဲ့တရားတွေကိုပြန်ပြီးတော့အကုန်လုံးအနှစ်ချုပ်တော့မယ်ဟုတ်ရလားလောကဓာတ်တရားတွေနဲ့တွေ့ရင်မတုံမလှုပ်အောင်ထိမ့်သိမ့်နိုင်ခြင်းသည်မင်္ဂလာပါဟုတ်ရလားလောကဓာတ်တရားဆိုတာဘယ်နှပါးရှိလဲ၈ပါးရှိတယ်ကြာခြင်းမရာခြင်းချွေရန်ရှိခြင်းမရှိခြင်းချီးမွမ်းခြင်းကဲရဲခြင်းချမ်းသာခြင်းဆင်းရဲခြင်းဟုတ်ရလားအေးလူမိုက်တွေလည်းဒီလောကဓာတ်ရှင်မျိုးကတွေ့တာပဲပညာရှိတွေလည်းဒီလောကဓာတ်ရှင်မျိုးကတွေ့တာပဲတွေ့တာချင်းတူပေမဲ့လို့ပြန်တုံ့ပြန်ပုံချင်းမတူပါဘူးလူမိုက်တွေကြတော့ဒီသဘောကိုနားမလဲဘဲနဲ့လောကဓာတ်တွေရဲ့ပြီးဆုံးသွားတဲ့သဘောချုပ်ပြောက်သွားတဲ့သဘောပျက်စီးသွားတတ်တဲ့သဘောကိုနားမလဲဘဲနဲ့ဟုတ်လားသဘောမပေါက်တဲ့အတွေ့အကြုံကောင်းတာတွေနဲ့တွေ့တော့ဆွဲလန်းကြတယ်မကောင်းတာတွေနဲ့တွေ့တော့မကြည်မနှက်ဖြစ်ကြတယ်ဒါကြောင့်သူတို့ဘဝသည်ဆွဲလန်းခြင်းမကြည်နှက်ခြင်းဖြင့်အမြဲတမ်းတုံ့လှုပ်နေတယ်တဲ့အဲ့ဒါတခါတည်းရတခါတမတို့ဦးဇင်းတို့လည်းလူမိုက်တွေတဲ့ပါလာပဲနော်ဒါဦးဇင်းတို့လည်းလူမိုက်တွေတဲ့ပါလာပဲနော်ဟုတ်ရလားဘာဖြစ်လို့လဲဆိုတော့ကောင်းကောင်းသဘောမပေါက်တဲ့အချိန်မှာကိုယ်လည်းရာဂဒေါသမဖြစ်ဘူးလားဖြစ်တယ်ဒါလူမိုက်တို့ရဲ့တုံ့ပြန်နည်းပေါ့ဟုတ်လားပညာရှိသူတော်ကောင်းတွေကြတော့ကောင်းတာနဲ့တွေ့လည်းပဲသဘောကိုနားလည်တယ်မကောင်းတာနဲ့တွေ့လည်းပဲအဲ့ဒီသဘောကိုနားလည်တဲ့အတွက်ကြောင့်ရာဂဒေါသမဖြစ်အောင်ထိမ့်ပြီးတော့သူတို့ကလောကဓာတ်ကိုတုံ့ပြန်ကြတယ်တဲ့ဟုတ်ရလားအေးအဲ့ဒါလို့ဆိုရင်မတုံ့မလှုပ်တဲ့အတွက်ကြောင့်မင်္ဂလာပေါ့ဟုတ်လားအဲ့တော့ဏိကုံးကျုပ်ပြောလိုက်တာကဘာလို့အကြီးကြီးလောကဓာတ်မှာလောကဓာတ်လို့မအောင်မိပါနဲ့ဟုတ်လားအသေးသေးလောကဓာတ်လေးတွေနေတတူဝအချိန်နဲ့အမျှတွေ့နေပါတယ်ဟုတ်ရလားအဲ့ဒါကိုလည်းပဲကောင်းကောင်းနားလေသဘောပေါက်ပြီးတော့ကြော်လွှားနိုင်ဖို့မလိုဘူးလားလိုတယ်ဟုတ်လားအဲ့ဒါလိုကောင်းကောင်းနားလေသဘောပေါက်အောင်ကြော်လွှားခြင်းနဲ့ဆိုရင်ဘယ်နည်းဟာအကောင်းဆုံးတော့တတိပဋ္ဌာန်းနည်းသည်အကောင်းဆုံးပါဟုတ်ရလားဒါကြောင့်ဘေးသံပေါင်းသူတော်ကောင်းတို့တတိပဋ္ဌာန်းတရားကိုလေ့ကျင့်ကြိုးကုပ်အားထုတ်ပြီးတော့တွေ့ကြုံရတဲ့လောကဓာတ်စုအမျိုးမျိုးလောကဓာတ်ကောင်းအမျိုးမျိုးကိုမတုံအောင်မလှုပ်အောင်တုံ့ပြန်နိုင်ကြတဲ့ထိမ့်နိုင်သိမ့်နိုင်ကြတဲ့အရိယာသူတော်ကောင်းတွေဖြစ်ကြပါစေလို့ဦးဇင်းတို့ဆန္ဒပြုပြီးတော့ရည်သက်သွန်ချအမြတ်တမ်းပေးဝေကြရအောင်နော်